1355ခုနှစ်သောတလင်းလာပြီနိမောလမြိုင်မြို့နာယကုန်းဝန်ကြီးဖျားအတွင်း၌ဓမ္မဘုရားအဖြစ်ဖြင့်ဟောကြားအပ်သောသရိယပိဋက၌လာရှိသောအဂိတ်တိသရိယဇပါဠိတော်၌လာရှိသောအဂိတ်တိဇတရားဒေသနာတော်ဤတိတော်တေမဟာဝိရအဘိနိဟာရောနရုတ်တမကံမိတလေတရားတိရပတိတာဘောဓိမုဒ္ဓမမဟာဝိရသမ္မဗရဏကိစ္စဆင်ပွားလေးတွင်ပြတိကြီးမာသောလုံနာဝရိယရှိတော်မူပါ၏ထသောနရုတ်တမလူတို့ထေမြတ်တ္တုထေသာပြမတ္တုထေကေလွန်အမုံခံဖူသုံးလုံးမှုဖြစ်တော်မူပါ၏သောမြတ်စွာဘုရားဤရှင်တော်မြတ်ဖျားဤအဘိနိဟာရောသဗ္ဗိညတဉာဏ်ရဖို့ရဟုစိတ်တန်ရင်သုတရာထုဖြင့်ရှိပုရှာမိအပ်တော်သဗ္ဗိညတဉာဏ်သို့ရှိရှုသေဆောင်ကြောင်းဖြစ်သည့်ပါရမီတရားအပေါင်းကိုဤတိတော်မည်သောရှုအပ်ဒီမှာရပါမည်နိမြတ်စွာဘုရား။ဤရာသဗ္ဗညုတဉာဏတခင်ဖြစ်တော်မူပါပြီသောမြတ်စွာဘုရား။တရားရှင်တော်မြတ်ဖျားသည်ကံမိကာလီဘေကကဗာပေချိန်ခါ၌ဘောဓိမုတ်တမသိစေကဘောဓိတဝကဘောဓိတို့ထက်အဓိပတိဩကာလွန်ထူးမြတ်သည့်နာမတံဘောဓိသူကြီးကိုပဋိတာစိတ်တော်ညုခရလိုပါဟုပန်းထွာသမှုသူတော်ညင်ပြုတော်မူခဲ့ပါသည်မြတ်စွာဘုရားဤဒေသနာလေးကတော့ဦးဇင်းတို့ကပိလဝနေကြီးတော်ကောင်းကင်ယံကထွက်ပေါ်လာတဲ့တရားဒေသနာတစ်ခုဖြစ်ပါတယ်နော်ဘုရားတော်မြတ်စွာဘုရားတဝါရတော်မူပြီးနောက်ဝါကျွတ်တဲ့အခါမိမိကိုယ်တိုင်ဒုက္ခရစရိယာ6နှစ်ကြာအောင်ကြည်ကြံကြောကိုပွားများအထောက်တော်မူခဲ့သည့်ဥရဝေလတော်တို့ကြံကြွတော်မူပါれသို့ဥရဝေလတော်မှာဘုရားကတ္တပ္ပနတိကတ္တပ္ပမဟာကတ္တပ္ပအမှုရှိတဲ့ယတိနီနောင်ရှင်းတထောင်တို့ကိုရတ္တဖို့သို့တီအောင်ချွတ်တော်မူပြီးနောက်ယာတုလဖြင့်ဤဒိဋ္ဌာဇာတိကြွရှိတော်မူလာရာယာတုလဖြင့်မှယာဇယုံမြို့သို့ဆက်ရောက်တော်မူခဲ့ပါれယာတုလဖြင့်မှဆက်၍သဘောင်းလဖြင့်အတိနှစ်လအတွင်းမှချွတ်တော်မူလိုက်သာယင်္ဂတိုင်းမဂရာတိုင်းမှယဟနာဘောင်တတော်ကပိလောနေပြီးတော်မှကပိလောနေပြီးတော်သာယဟနာဘောင်တတော်အလုံးယဟနာပေါင်း2000ရရှိသွားတော်မူပါれ။ကာကမဲတော်ဖြစ်တဲ့သုတ္တရဏမင်းကြီးရဲ့လျှောက်ထားတောင်းမှန်ချက်အရ။ထိုယဟနာပေါင်း2000ခံရတော်မူလျက်ဒေါ်လန်စီဖြင့်မြတ်စွာဘုရား၎င်းလာပြည့်နေ့မှဒီကဆုံးလာပြည့်နေ့တို့တိုင်အောင်နလတိုင်တိုင်တနေ့လျင်ပြုသနာနှုံးဖြင့်ဒီဒေတာဇာရီကြွတည်တော်မူခဲ့ပါれ။ကပိလောနေပြီးတော့ဆက်ရောက်တော်မူတဲ့အချိန်ခါမှာသူမျိုးတွေကညာတော်အဖြစ်ဒါကီဝင်မင်းနဲ့ချင်းချင်းကြောင့်မာမနာကြီးကြတဲ့အတွက်ကလေးသူငယ်တွေကသာရှိခိုးခိုင်းပြီးတော့အသေးအရွယ်ကြီးနေတဲ့ပုဂ္ဂိုလ်တွေကအရှင်မခိုးပဲနောက်ဆုတ်ပြီးထိုင်နေတဲ့အချိန်ရာကိုမြတ်စွာဘုရားမြင်တော်မူသည့်အတွက်ထိုရှင်မျိုးတို့၏မာမနာကိုနှင်ချိုးဖို့ရန်ရည်ရွယ်တောင်းတပြီးတော့ကောင်းငင်တို့မြတ်စွာဘုရားကြွမြတ်တော်မူပြီးသို့ကောင်းငင်မှာယင်းဤအစုံအစုံအစရှိတဲ့တကုတ်ပြာတိဟာရီကိုပြတော်မူပါれ။အာဂဏိဌမြမကြီးမှသည်အဝေးစီငရဲ့တို့တိုင်အောင်လူအချင်းချင်းနဲ့အချင်းချင်းမြမအချင်းချင်းလူတွေနဲ့တည်းမြမတွေအချင်းချင်းတရောဝါအချင်းချင်းတူဦးကိုတူဦးမြင်နိုင်သည့်လောကဝိဝရဏတကုတ်ကိုလည်းဖန်ဆင်းတော်မူပါれ။ဤတဲ့အခါစက်ကြဝလာတည်တသောခံကြောင်းလာနေတဲ့နတ်ပြမာတွေကိုအိုးမိုးပြီးတော့မြတ်စွာဘုရားတရားဟောခြင်းနဲ့အတွက်သို့ကောင်းငင်ရမှာမြတ်စွာဘုရားယရနာခြင်းနိုင်ဉာဏ်တော်ကြီးဖန်ဆင်းတော်မူပါれ။က
ကိုယ်ယရဏစဉ္ညာတော်ကလည်းသက်ကြဝလာတရတောင်းကိုတို့ရုပ်ပေါက်နေတဲ့ယရဏစဉ္ညာတော်ဖြစ်ပါတယ်။တို့ယရဏစဉ္ညာတော်တက်မှမြတ်စွာဘုရား၄တောင်ခန့်မြတ်သာရှိသောစဉ္ညာအတွင်း၌ခအေးခမှန်မှန်ဖြင့်စဉ္ညာကြွနေတော်မူသည့်ပုံသာအတိုင်းတော်ဝါအလုံးမြင်အောင်ဖန်ဆင်းထားတော်မူတယ်။တို့ချင်းကမှလူတွေကနတ်ကြီးကိုမြင်တယ်၊ပြမတွေကိုမြင်တယ်၊အပေသားတော်ဝါတွေကိုလည်းမြင်ရတယ်။နတ်ကြီးပြမတွေကလည်းအလားတူပဲနော်။လောကလုံးမှာရှိတဲ့တရားတွေအချင်းချင်းမြင်နိုင်အောင်မြတ်စွာဘုရားလောကဝိရဏတကုတ်ကိုလည်းပြထားတော်မူပါတယ်။တဏ္ဍာဝလာတတသောမှခါးကြောင်းလာတဲ့နတ်ပြမာတွေအဥဒေပြီးတော့မြတ်စွာဘုရားတစ္ဆာလေးပါးနဲ့စတဲ့တရားစကားတွေလည်းဟောကြားပြတာသုံးဆုံးမှပြင်နေတော်မူပါတယ်။ဒီချိန်ခါမှာအရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကဒေသကုတ်တောင်းပါမိမိရဲ့နောက်ပါတပည့်ယဟန္တာ900နှစ်အတူသရင်သုံးနေထိုင်တော်မူဆက်ဖြစ်ပါတယ်။ယမီအစုံစုံတကုတ်ပြာတိဟာရင်ပြတော်မူပြီးတော့ယရဏစဉ္ညာတက်ကနေနတ်မြမာတွေကိုမြမာမိဤအတန်နှင့်တူတဲ့အလွန်ကြီးညိုပဲကောင်းတဲ့အတန်တော်ဖြစ်အလွန်လေးနဲ့လေးတဲ့သစ္စာလေးပါးနဲ့စတဲ့တရားစကားယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်ဒီနည်းသစ္စာနေတဲ့တရားစကားတွေကိုဟောကြားပြတာဆုံးဆုံးမှနေရာမြင်လိုက်တော့အမတန်ကြည်နုသွားတယ်အမတန်ဝမ်းသာသွားတယ်ဘယ်ငါယဟန္တာ900ကိုချက်ချင်းစုယုံပြီးတော့ကောင်းမြင်ကြည့်ဖြင့်ကပိလိုအနေပြီးတော့ကိုကြွချင်တော်မူပါれ။ကြွချင်ပြီးတဲ့အခါသို့ကပိလိုအနေပြီးတော့ရဲ့ကောင်းမြင်ရမှာပဲ။အရှင်သာရိပုတ္တရာကိုရောမြတ်ကြီးကမြတ်စွာဘုရားကိုခုနကဂါထာလေးဥထေတာပေါ့နော်။ယိလီတောတေမဟာဝိရာအဘိနိဟာရောနရုတ္တမဂမ္မိကလေတရားတိရပတိတာဘောဓိမုဒ္ဓမာမဟာဝိရာသမ္မာပရဏာကိစ္စအစဉ်ပွားလေးပြီလေးတွင်ပြသည့်ဒီမာတော်လုံးလဝရိယရှိတော်မူပါပေထတော်နရုတ်ဓမ္မာလူတို့ထက်မြတ်နတ်တို့ထက်သာယမတို့ထက်တလွန်အမွန်ခေါင်ဖို့တုံးလို့မှုဖြစ်တော်မူပါပေသောမြတ်စွာဘုရားဒီရှင်တော်မြတ်ဖျားဤအဘိနိဟာရောသဗ္ဗညုတံဉာဏ်ရဖို့ရန်ဟုစိတ်တံယေဇုတရာထုဖြင့်ရှင်းပူရှာမိအပ်သောသဗ္ဗညုတံဉာဏ်တို့ရှိစုသက်ဆောင်ကြောင်းဖြစ်သည့်ပါရမီတရားအပေါင်းကိုဒီတိတော်မိတော်ရှိကဒီမာယဗာမီနိမြတ်စွာဘုရားဤရာသဗ္ဗညုတံဉာဏတတ်ခြင်းဖြစ်တော်မူပါပေသောမြတ်စွာဘုရားတရားရှင်တော်မြတ်ဖျားသည်ဇာမိကာလီဘေကကဘာပဲချင်းကာ၌ဘောဓိမုတ်ဓမ္မပိစိကဘောဓိတာဝကဘောဓိတို့ထက်အဓိပတိဩကာလွန်ထူမြတ်သည့်တမ္မာတံဘောဓိသူတိကိုပဋိတာစိတ်တော်ညုတ်ခရလိုပါဟုပန်ထာတမှုသုတော်ညင်းပြုတော်မူခဲ့ပါသည်နိမြတ်စွာဘုရားဒီခါတာလေးတွေအစချေပြီးတော့ဘုဒ္ဓဝင်ဒေသနာတော်ကိုဟောကြားပြတာဆုံးဆုံးမှပေးဖို့အရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကလျှောက်ထားတောင်းပန်တော်မူပါတယ်သောတလျောက်ထတောင်းမှန်တဲ့အချိန်ကမှဘုရားရှင်ကဗုဒ္ဓဝင်ဒေသနာတော်ကိုလည်းဟောကြားပြတာဆုံးဆုံးပါတော်မူပါတယ်။စရိယပိရိကလို့ခေါ်ဆိုအပ်တဲ့ဗုဒ္ဓတာစရိယဘုရားဖြစ်ရန်ကျင့်ကြံကြောကိုပွားများအထောက်တော်မူတဲ့ကျင့်စဉ်လောကတာစရိယတရဝါတို့အတွက်ကျင့်ကြံကြောကိုပွားများအထောက်တော်မူတဲ့ကျင့်စဉ်ညာတာစရိယဆွေမျိုးတို့အတွက်ကျင့်ကြံကြောကိုပွားများအထောက်တော်မူတဲ့ကျင့်စဉ်ခေါ်တဲ့စရိယကျင့်စဉ်တွေကိုလည်းမြတ်စွာဘုရားထိုနေရာမှာပဲဟောကြားပြတာဆုံးဆုံးမှပြတော်မူပါတယ်။အဲ့ဒီဟောကြားတော်မူတဲ့ဒေသနာရှင်တက်ကဒီနေ့ဟောပုံရန်ရွေးချယ်ထားတဲ့ဒေသနာတစ်ခုကတော့အဂိတိစရိယလို့ခေါ်တဲ့အဂိတိရှင်သိရဲ့ကျင့်စဉ်တစ်ခုဖြစ်ပါတယ်နော်။ဒါတော့ဒီအဂိတိရှင်သိရဲ့ကျင့်စဉ်လေးကိုစပြီးနာကြားကြည့်ကြအောင်။ယဒဟံဗျာဟာရိညေသုံးညေဝိပိနာကာနနေဣဇောကယေတဝဝိဟရာမိအဂိတိနာမတပတောယရာအကျဉ်ခာ၌အဟံငါဖျားသည်ဝါငါဖျားအလုံးတော်သည်အဂိတိနာမတပတောအဂိတိအမည်ရှိသောရှင်ရေတိဟုတ်တော်ဝါဖြစ်၍ဝိပိနာကန္နနိခြုံရွယ်ပိပောင်းတို့ဖြင့်ဖွင့်ရှဲမှီးရလျက်ရှိသောသုံးညပြဟာရိညေလူသူမဏိတဲ့တော်မြန်ကြီးတဲ့၌ဣဇောကဟေတဝတဝင်း၍
ဝိဟာရမိကိုပြုံးသိပြုံးဤနေပြုံးဖြင့်ဒီပြုံးမျိုးနေထိုင်ကြပါပေ၏ကဒါမတပတိစေနာတန္တတော်အတိတိဝါဘိကုဒါရင်တော်ဗြမဏဝဏ္ဏဘိခာယမဥပဂမိရာထိုကဲ့သို့နေတော်မူသောအချိန်ခါကာလ၌မမမမငါဖျားအလွန်တော်အဂိတိရှင်ရတည်းဤတပတိစေနာတပတိစေနာသီလပါရမီနိခမပါရမီသီလပါရမီနိခမပါရမီဝရိယပါရမီခန္ဒီပါရမီဒီဟုသောပါရမီတော်များအပေါင်းဤတကုတ်တိသောအနုဘောကြောင့်မန္တတော်ပန္ဓုကပလာမြတ်ကြောင့်ဖြာဤပူလောင်တင်းမာသောအခြင်းအရာရှိသည်ဖြစ်၍ဒီနေဝဒီဘူးတတုမာရတာဝရင်သာဟုခေါ်ဆိုအပ်သောနတ်တော်ကိုအစိုးရပေးသောတကားတော်တကြသည်ယမနာဝဏ္ဏအလှကပုံနာအသွင်ကိုဓာရင်တော်ဆောင်လေရဲ့ဝိခာယသွမ်းအလိုငါမံငါဖျားအလုံးတော်အဂိတိရှင်ရတိထံတော်ဥပဂမိတရောက်ခဲ့လေ၏ဂန္ဓာလေးနှစ်ခုပေါ့သရိယာမိဂတမှာအဂိတိစီရနဲ့ပတ်သက်လို့ဘောင်းဆုံးစခေါ်တဲ့ဂန္ဓာလေးတွေပါပဲဒီဂန္ဓာလေးနှစ်ခုကိုခွန်ကြီးညွှတ်လဲပြီးပြီးအနယ်လဲပြီးပြီးဒါပေမဲ့ပရိသတ်တွေအနေနဲ့ကြကြနတ်နတ်စုံစုံလင်းလင်းနားလည်ဖို့တော့ဖြစ်ချင်မှပြောမယ်နော်ပြီးတော့ဒီအဂိတိရှင်ရတိအကြောင်းလေးနည်းနည်းချက်ပြောကြရအောင်မြတ်စွာဘုရားဒီခုအဂိတိသရိယာခေါ်တဲ့ပြင့်စင်ကိုတပြည့်လို့နေပြီးတော့ကောင်းငင်ရကနေဟောနေတာဖြစ်ပါတယ်။နှံ့အာယုံယူကြည်သားနော်။ဒေရီတတ်လေးဥဒ္ဓိနောမြတ်စွာဘုရားဥဒ္ဓိနောကိုယ်ပဲရှိကနေရတဲ့မြတ်စွာဘုရားဘလောက်ဘုရားဖြစ်ရင်ကျင့်လာတဲ့ကျင့်စဉ်တွေကိုဟောပြနေတဲ့မြတ်စွာဘုရားဘလောက်ကြီးညိုဖို့ကောင်းနော်။အဲဒီလောက်ကြီးညိုဝေရကောင်းတဲ့ဘုရားအဖြစ်တော့ရောက်ရှိအောင်ကျင့်ရတဲ့ကျင့်စဉ်တွေတဲ့မှာဒီအဂိတိသရိယာခေါ်တဲ့ကျင့်စဉ်တစ်ခုလည်းပါနေတယ်ဒီတော့ဒီအဂိတိကရိယာကျင့်ခြင်းကဘယ်လိုလဲလို့ဆိုတော့ဥစ္စေလို့မြတ်စွာဘုရားအလောင်းတော်ဘောရတကုဗာရဏဒီကြီးမှာဆိုကြပါစို့နော်ယမရာမင်းပြီးပြုတ်အုပ်ချုပ်မင်းလုံးနေတဲ့အချိန်အခါမှာယမနမဟာတာလလို့ခေါ်ဆိုအပ်တဲ့အလွန်ချမ်းသာကျော်ဝတဲ့ယမနတတိအမျိုးမှလာပြီးလူဖြစ်ပါတယ်အဲ့ဒါပဲယမနတတိအမျိုးမှလာပြီးလူဖြစ်လို့မိမိကခြေကျင်သွားနိုင်တဲ့ခြေဖြင့်သွားနိုင်တဲ့အရွယ်လောက်ရောက်တဲ့အချိန်ခါမှာညမငယ်လေးတူထပ်ပြီးတော့မိဘတွေကမွေးတယ်။အဲ့ဒီညမငယ်လေးကိုတော့ယတဝရီဆိုနာမည်ပေးထားတယ်။ခုနကအကိုတော်ကိုတော့အဂိတိဆိုပြီးတော့နာမည်ပေးထားပါတယ်။အဲ့ဒီအဂိတိဂရုတာလေးအရွယ်ရောက်လာတဲ့အချိန်ခါမိဘတွေကတက်ကြွလို့မှသွားပြီးပညာသင်ကြားစီတယ်တကယ်တော့မှပညာသင်ပြီလို့ပြန်လာတော့မကြမီအချိန်ကာလအတွင်းမှာပဲမကြမီအချိန်ကာလအတွင်းမှာပဲဘာဖြစ်လဲမိဘနှစ်ပါးဆွဲလွန်သွားကြမိဘဆွဲလွန်သွားပြီတဲ့နောက်မကြမီပေါ့နော်အယုဒကပရိဒါခေါ်တဲ့ပစ္စည်းဘာနာဒီကိုထိမ့်သိမ့်အုပ်ချုပ်နေတဲ့ဘာနာဒီလူချင်းမင်းကနေပြီးတော့ရဏာတိုက်တွေကိုဖွင့်လင်းပြီးတော့အဂိတိသရောသားလေးကိုကြပါတယ်။အဲဒီတော့အဂိတိသရောသားလေးကိုရဏာတိုက်တွေကိုဖွင့်ပြီးတော့ဒွေပေလာနဲ့တက်ကွာအဟင်းပြီးတော့အတုကောနာမဣတကံတဏံတတ္ထဖြစ်တော်ဘာအတိတော်အတုကောဣတကံတဏံအတုကောနာမဤအမည်ရှိတဲ့မောင်ရဲ့အဖို့ဒီအတုကောနာမဤအမည်ရှိတဲ့မောင်ရဲ့အဖို့ဒီဣတကံတဏံဤမြတ်လောက်တော်စီစဉ်ဥစ္စာစုကိုတန်တပိတဝါကောင်းစွာကြည်ထားခဲ့၍အတိတော်ကွယ်လွန်သွားခဲ့လေပြီအသူကောဤအမည်ရှိတဲ့မောင်ရဲ့အဖို့ဒီကဣတကံတဏံဤမြတ်လောက်တော်ရှိစဉ်ဥစ္စာကိုတန်တဖြစ်တဝါကောင်းစွာတည်ထားခဲ့၍အတိတော်ဘောရဘတော်ကြောင်းသွားခဲ့လေပြီသတ်ပြီးဖြင့်ဒီ90မျိုး90မှာသင်သက်လာတဲ့ပစ္စည်းဥစ္စာယရဏအစုအပုံတွေကိုသူဆောင်သွားတဲ့ပုဂ္ဂိုလ်ရဲ့စဉ်အင်းနဲ့တကောအတိအကျအနှင်းပြီးတော့ပေးလိုက်တယ်ထိုချိန်ခါမှာအဂိတိသရောသားလေးကစဉ်းစားတယ်နော်ဒီဒန္တနာမေဝပညာယတိနာတဏ္ဍတသဟာရကသဗ္ဗေဣမန္တနပဟာယဝကတအဟံပါဏတံအာဒါယကမိသာမိဤဒန္တနာမေဝဤရှိတဲ့ဥစ္စာစုတိသာလျင်ပညာယတိသင်္ချာ၍တိရတော်ဤ
ကနတာစည်းစိမ်ဥစ္စာကိုတဟာရကသူဆောင်သွားတဲ့ပုဂ္ဂိုလ်တို့ဒီကနပညာရည်တည်မထင်ရှားကြတော့ကုန်သဗ္ဗေခတိကုံတော်သူတို့သည်ဤမန္တနဤစည်းစိမ်ဥစ္စာစုကိုပဟာယေဝပယ်စွန်းထားခဲ့၍သာလျှင်ကတာဘဝတစ်ပါးသို့ကြောင်းသွားကြလေကုန်ပြီဟံပါဏငါတိကတန်ထိုစည်းစိမ်ဥစ္စာစုကိုအာဒာယယူဆောင်၍ကမိတ္တမီဘဝတစ်ပါးသို့သွားပြီအံသူရဲ့စဉ်းစားကံလေးပဲဒီစည်းစိမ်ဥစ္စာတွေကြည့်ပြီးတော့စည်းစိမ်ဥစ္စာတွေကိုစည်းစိမ်ဥစ္စာတွေကတော့သင်္ချာရှိနေသေးတယ်ဒါပေမဲ့စည်းစိမ်ဥစ္စာတွေကိုစုဆောင်ရှားဖွေသွားတဲ့ပုဂ္ဂိုလ်တွေတော့သင်္ချာမရှိကြတော့ဘူးဘဝတစ်ပါးပြောင်းသွားတဲ့ပုဂ္ဂိုလ်တွေဟာဒီစည်းစိမ်ဥစ္စာတွေကိုယူဆောင်သွားနိုင်တဲ့ပုဂ္ဂိုလ်တယောက်မှမရှိကြဘူးငါတော့ဒီစည်းစိမ်ဥစ္စာတွေကိုယူဆောင်သွားမယ်ဒီလိုသူကစိတ်နဲ့ဆုံးဖြတ်ချက်ထားအဲ့ဒီလိုဆုံးဖြတ်ချက်ချပြီးတော့ဘာဖြစ်လဲညမဖြစ်တဲ့ယတဝရီကိုခေါ်ပါတယ်ကဲငါညမဒီစည်းစိမ်ဥစ္စာစုတွေကိုတော့ငါညမစီရင်ပြီးတော့လို့ဒီလိုခေါ်ပြီးတော့ပြောလိုက်ပြောလိုက်တဲ့အချိန်ခါကျတော့ညမဖြစ်တဲ့ယတဝရီကလည်းဘာပြောလဲအကိုကြီးအကိုကြီးရဲ့စိတ်ထဲမှာဘယ်လိုကြံစည်စိတ်ကုမှုတွေသင်္ချာရှိနေလို့ဒီစကားပြောကြပါသလဲမေးလိုက်ငါညမအကိုကြီးတော့ဧရာတိတော်လူပေါ်ကိုစွန့်ခွာပြီးဧရာမထောင်းတဲ့ရဟန်းပေါ်သို့ဝင်ရောက်ပြီးအံပြုတ်ကိုသိဆုံးဖြတ်ချက်ချထားပြီးဒါကြောင့်ဒီစည်းစိမ်ဥစ္စာတွေကိုအကိုကြီးအလိုမရှိတော့ဘူးငါညမပဲစီမံခန့်ခွဲပြီးတော့လို့ပြီးလို့အမိန့်ရှိလိုက်အရိအချင်းကမှာညမလုတ်သူယတဝရိကဘာပြောလဲဝါဒီကအဟံတုံမေဟိသတိတံခေလန္နာတိရတံသံပရိသမိနမေဣမိနာအထောဟံဘိပပိသိတ္တမိပါရိကမောင်ကြီးဟံကျွန်တော်မတိကဒုံမေဟိမောင်ကြီးတို့သည်သတ္တိတန်ဆွန့်ပြေး၍ထပ်အပ်တဲ့ခေလံတွေကိုသီရတာဥခေါင်းဖြင့်နတ်တံပရိသံမိမခံယူတော့ပါမေအကျွန်တို့အားဤမည်လားစီဤစည်းစိမ်ဥစ္စာစုဖြင့်နတ်အပ်တော့အလိုမရှိပါဟံဘိကျွန်တော်မတိလည်းပဲပပိသိတ္တမိသာသနာပါပေစေတမိယတေယဟံပြုပါပေအံအကိုကြီးအကိုကြီးတို့ထွေးလိုက်တဲ့တရွေးကိုကျမခေါင်းနဲ့တော့ခံပြီးမယူနိုင်တော့ဘူးဒါကြောင့်ဒီစည်းစိမ်ဥစ္စာဖြင့်ကျမလည်းအလိုမရှိဘူးကျမလည်းအရာတီတော်လူဘောင်ကိုစွန့်ပါပြီးအရာမထောင်းတဲ့ယတေယဟံဘောင်တော့ဝင်ရောက်ပြီးယတေယဟံပြုတော့မယ်လို့ဒီလိုပြန်ပြီးပြောကြနော်ဒါနဲ့တကကြီးတွေဒကမကြီးတွေပြင်းရဖို့မကောင်းဘူးလားဟမ်အဲ့ဒီစည်းစိမ်ဥစ္စာကဘယ်လောက်ရှိတယ်လဲဆိုတော့နော်ခொနည်းတိုင်းနဲ့ယရဏတိုက်ခန်းကြီးဖွင့်ပြီးတော့လှူလိုက်တာမောင်နှမနှစ်ယောက်အဲ့စည်းစိမ်ကြီးမကုန်ဘူးတဲ့လောက်ကန်းနော်ယရဏအစုအပုံကြီးပြောတာပါနော်တခြားစည်းစိမ်ဥစ္စာဆိုတာကတော့ထားလိုက်အောင်ခொနည်းတိုင်းနဲ့မောင်နှမတွေဒီလိုလှူဖို့ရန်အတွက်ဘာလုပ်တယ်လဲရှင်မြန်ထံသွားပြီးတန်တော်ဥတင်လဲအဲ့ဒီလိုတန်တော်ဥတင်လိုက်တဲ့အချိန်ကမှရှင်မြန်ကလည်းဇနီနာအထေကအဂိနိပန္တိတတအဂိဟအဂိသန္တုအနိနာစီစဉ်ဥစ္စာဖြင့်အထင်ကအလိုရှိကြတဲ့ပုဂ္ဂိုလ်တို့ဒီကအဂိတိပါဠိတန်တော့အဂိတိရှင်ရတဲ့ဤကရာအင်းတို့အဂိဆန်းတို့လာရောက်ကြအစီကုန်တည်းဒီစဉ်ဥစ္စာဖြင့်အလိုရှိတဲ့ပုဂ္ဂိုလ်မှန်ရင်အဂိတိရှင်ရတဲ့ရဲ့ထံတို့လာရောက်အဂိတိရှင်ရတဲ့ရဲ့အဂိတိသရောတာရဲ့အင်းတို့လာရောက်ကြအစီကုန်တည်းဆိုပြီးတော့တိုင်းကြီးကိုစီလှည့်စေပါတယ်နော်ဘယ်လိုတရားကုန်းအတိုင်းကြီးခုနေအဲ့လိုစီတလုံးလှဲ့မယ်ဆိုရင်ဘယ်လိုနေမလဲ။ကြောက်ရမလား။ဟမ်။ဤစဉ်ဥစ္စာမပြောနဲ့ချင်းနံပါတ်ကလေးရမယ်ဆိုရင်တော့ပါသွားကြမယ်နဲ့တူတယ်ဟုတ်တယ်မလား။ကဲအဲ့ဒီလိုလှဲ့လိုက်တဲ့အချိန်ခါကျတော့စီစဉ်ဥစ္စာတွေမောင်နှမနဲ့လှူလိုက်တာခုနှစ်။ခုနှစ်ကြာတဲ့အချိန်ကလည်းဒီစီစဉ်ဥစ္စာတွေကမကုံမခန့်နိုင်တဲ့အတွက်မလုပ်တယ်လေ။ဤမေသင်္ခါရကိယံဒီဒိဋ္ဌိနာကိလယအဋ္ဌိကတံခနေတန်တိဤမေသင်္ခါရဤသင်္ခါရတရားတို့သည်ကခိယတိကုံဆုံးပြပြုံး၍နေကြပေကုန်ဤမင်္ဂအာဒနာကိလာယစိတ္တဥစ္စာဖြင့်မြူရူပြောပကစား၍နေခြင်းဖြင့်ကိမ့်ပဲအကျိုးရှိနိုင်ပါအနိအဋ္ဌိကအလိုရှိကြတဲ့ပုဂ္ဂိုလ်တို့သည်တန်တုံစိတ္တဥစ္စာကိုကလိတန်တိယူကြပေကုန်လိမ့်မယ်။ဩသင်္ခါရတရားတွေဆိုတာကမြင့်ပြောက်မြတ်ပြောက်မြဲတဲ့တရားတွေမဟုတ်ဘူးအများအားပြတ်နေကြတယ်ဒီပြက်နေတဲ့သင်္ခါရတရားတွေဖြစ်ချင်းကြောင့်ဒီစိနေဥစ္စာတွေဖြင့်မြို့လူပြောပပြီးနေထိုင်လို့ငါ့အတွက်ဘာကြိုးရှိမှလဲလူချင်းတဲ့ပုဂ္ဂိုလ်ယူလိုက်နိုင်ဆုံးပြီးတော့တကားတွေအကုန်ဖွင့်ပြီးအလိုရှိတဲ့ပုဂ္ဂိုလ်ယူစေတည်းလို့ပြင်ညာပြီးတော့ဘုံနှမနှစ်တော့ထွက်ပါကြ
တော်တဲ့သွားလိုက်တဲ့အချိန်ခါကျတော့ဘာရဏတိကျော်လွန်ပြီးတဲ့အခါခင်ကမြေဝံတဏှာသိတဲ့လျှောက်ပတ်တဲ့တဏှာကျတော့မောနမနှစ်ယောက်ရှင်ဟံပြတိဟံပြုကြ။အဲဒီလိုရှင်တိဟံပြုပြီးတဲ့နောက်ဆိုကြတော့နော်။အာဂိတိသဒ္ဒောတာနဲ့ညမတော်ယတဝရီတော့ကိုကျင်ကျော်ပြီးတော့အတုလိုက်ပြီးယတိယဟံပြုသွားတဲ့ပရိသတ်တွေကလည်းအလွန်များလာတယ်။လတ်လဘတွေကလည်းသိပေါ်လာတယ်။အချွေယံပရိသတ်တွေကလည်းတိတ်ညာလာတဲ့အချိန်ခါကျတော့အဂတိသဒ္ဒောတာနဲ့ညှိွက်လာပြီ။ဒါပေမဲ့လို့ရှင်မြင်ဘက်ကလည်းဘယ်လိုသဘောရှိသလဲ။အဂတိရှင်သေးတော့ဖတ်သွားတဲ့မြို့ကဖတ်သွားတဲ့တကားကိုအဂတိတကားရင်းကံမြင့်ကိုကူးလိုက်ပြီဆိုရင်လည်းသို့ကူးတဲ့စိတ်ကိုအဂတိစိတ်ကံစက်နေစေအကုန်လုံးနာမည်တွေလျှောက်တာ။စိတ်ကြီးညွန်းလွန်းလို့နော်။အဲဒီလိုအဂတိရှင်သေးရင်းကံမြင့်ဝန်တဏှာမှာများစွာသောပရိသတ်တွေနေတဲ့ကွာတရားဒေသနာဟောကြားပြတာဆိုဆုံးမှပြီးတော့အလွန်ပေါ်များတဲ့လတ်လာဘတွေနဲ့နေထိုင်လိုက်တဲ့အချိန်ခါမှာအဂိတိရှင်ရတိကစဉ်းစားပြီးငါဒီဒီလိုလတ်လာဘတွေကိုအလိုရှိလို့ဒီလိုအချွေယံပရိသတ်တွေကိုအလိုရှိလို့တောထွက်လာတာလည်းမဟုတ်ဘူးဒီလတ်လာဘတွေဒီအချွေယံပရိသတ်တွေဖြင့်ငါမှာဘာမှအကျိုးမရှိဘူးငါလိုလားတောင့်တနေတဲ့တပ်ပင်မြတ်တာညာကိုလည်းရမှာမဟုတ်ဘူးဒါကြောင့်ဒီလေရှိတော့ငါတပ်ပင်ညွတ်တဉဏ်ရဖို့ရန်အတွက်ပါရမီဖြည့်ခြင်းတဲ့အနေဖြင့်တဏှာသွားမှတော်တော့မယ်ဆိုပြီးတော့ညမဖြစ်သောယတဝရီကိုတော့အတိမပေးတော့ပဲနဲ့တခါတည်းတယောက်တည်းတတိစိတ်ညပဲဖက်ပါတယ်။ဒီနေ့စဉ်ညပဲထွက်သွားလိုက်တာအစဉ်အတိုင်းသွားလိုက်တော့မရောက်သွားလဲဆိုတော့ဓမိန်လတိုင်းလို့ပြောပါတယ်နော်။အဲဒီတော့ဓမိန်လတိုင်းကဘယ်မှာရှိသလဲလို့နေရင်ခုခေတ်အခေါ်တော့ဘုံပင်တယ်လို့ပြောကြပါတယ်နော်အဲ့ဒီဘုံပင်တယ်ဓမိန်လအတိုင်းကိုရောက်ရှိသွားပြီးတော့ဓမိန်လအတိုင်းမှာကာဝိရပတ္တနာလို့ခေါ်ဆိုအပ်တဲ့တမောစိတ်ကံတစ်ခုရှိအဲ့ဒီတမောစိတ်နဲ့မလမကံအနိနာတဏှာမှာဥယင်တော်ကြီးတစ်ခုရှိပါတယ်အဲ့ဒီဥယင်တော်အတွင်းမှာတင်းတုံးပြီးတော့ဘာလုပ်တယ်လဲဩညာနေဝိဟရံတော်ဇာနာပညာယောနိဗ္ဗာတေတိဩညာနေဥယင်အတွင်းနဲ့ဝိဟရံတော်တင်းတုံးတော်မူလျက်သနာပညာယောဇံအမိဉ္ဇင်းတို့ကနိဗ္ဗာန်တိတ်ကြည်ဖြစ်စေလင်ပြီအဲ့ဒီဥယျာဉ်ရောက်တော့နော်တဘာတဲ့လည်းနေရပြီဖြစ်တဲ့အတွက်တိတ်သိမှုရတဲ့အချိန်ခါမှာဇံအမိဉ္ဇင်းတွေကိုရောက်အောင်ကြည့်တဲ့တို့ကိုပတ်မြအထုတော်မူတယ်နော်ဒီနေ့အဲ့ဒီအပိုင်းလေးပေါ့တရားကြီးတွေဒီမကြီးတွေအတွက်ဦးဇင်းနဲ့လည်းပြောဖို့ညွှန်ထားပါနော်ဒီဇံအမိဉ္ဇင်းတွေဟာသာသနာ့ဘအချိန်ခါကလမှရခဲ့တာမှန်ပါတယ်သာသနာ့ဘမှာကဒီဇံအမိဉ္ဇင်းမရှိဘူးလားရှိပါတယ်နော်သာသနာ့ဘအချိန်ကာလမှာဖြစ်ခဲ့တဲ့အတွက်ဒီသံပင်ညီနေဟာသာသနာ့တွင်တရားမဟုတ်ဘူးလို့ရှင်နဲ့ကံပြင့်မယ်ဆိုရင်တော့မှားသွားလိမ့်ဘာဖြစ်လို့လဲမဂ္ဂင်၈ပါးကျင့်တဲ့တရားဆိုပြီးမြတ်စွာဘုရားသတ်မှတ်ထားပါမဂ္ဂင်၈ပါးထဲမှာသမ္မာသမာဓိဆိုတဲ့မဂ္ဂင်တစ်ခုပါပါတယ်ဒီသမ္မာသမာဓိဆိုတဲ့သက္ကလုံကိုဘုရားရှင်ကိုတော်ရင်ကမဟာသတိပဋ္ဌာန်တုတ်တံမှာအတိအကျသင်္ခါရပထမဇန်တမာတိဒုတိယဇန်တမာတိတတိယဇန်တမာတိသတုတ္တဇန်တမာတိတွေကိုငါပြတမာတမာတိခေါ်ဆိုရဲဆိုအတိအကျသင်္ခါရ။ဩဂတအနိဒိတအနိဘောအကောင်းဆုံးတမာတိကိုညွှန်ကြားတဲ့အနိအနိဘောမိတိကဒီဘကအနိခေါ်ပါတော့။အလေကောင်းဖြစ်တဲ့ယူပါဝသရတမာတိကိုပြောလိုက်ရင်အသဖြစ်တဲ့အထွတ်အထိပ်တို့ရောက်နေတဲ့ကာမဝသရတမာတိအဆုံးဖြစ်တဲ့အရူပဝသရတမာတိတွေကိုလည်းတင်းကျုံကြည့်တွေ့ယူရပါတယ်။ဒါကြောင့်ဝိသုဒ္ဓိမေအထကရာကတော့တိတ္တဝိသုဒ္ဓိနာမတာဥပ္ပစာရအထတမပတ္တိယောတိတ္တဝိသုဒ္ဓိဆိုတာဥပ္ပစရတမာတိနှင့်တကဝတမာပတ်၈ပါးကိုခေါ်တယ်ဆိုပြီးဒီလိုရှင်းထားတယ်ပြီးတော့မဂ္ဂင်၈ပါးကိုသာသနာတွင်တရားအဖြစ်နဲ့လက်ခံနှိမ်ခဲ့မယ်ဆိုရင်မဂ္ဂင်၈ပါးတို့ရဲ့အသိအပိုင်းတစ်ခုဖြစ်နေတဲ့ဒီကာမတမာတိကိုကောသာသနာတွင်တရားအဖြစ်နဲ့တရားကြီးတွေလက်မခံနိုင်ကြဘူးလားလက်ခံနိုင်ရမယ်နော်သာသနာကျင်ပမှာရှိနေတဲ့အတွက်သာသနာတွင်တရားမဟုတ်ဘူးလို့ဆိုရင်ခုအဂိတိရှင်ရဲ့တို့က7ဘတိလနဲ့နေတဲ့သူတော်ကောင်းဖြစ်သာသနာ့ဘအချိန်ကာလမှာ7ဘတိလရှိခဲ့ခြင်းကြီးဟုသောအကြောင်းကြောင့်ဒီ7ဘတိလဆိုတဲ့ညဝတိသာသနာတွင်တရားမဟုတ်ဘူးလို့သွားပြောလို့ဖြစ်မလားမဖြစ်နိုင်ဘူးအလားတူပဲဥစ္စေတော့သာသနာ့ဘအချိန်ကာလမှာငါးပါးသီလမြင့်နေတဲ့တတော်ကောင်းတွေလည်းဉာဏ်ခါရှိတတ်ပါတယ်။သ
သာသနာ့ဘာရှင်ကကလမငါးပါးသီလရှိခဲ့ခြင်းပြုသောအကြောင်းကြောင့်ဒီငါးပါးသီလဒီသာသနာ့ရင်းတရားမဟုတ်ပါဘူးလို့သူကပြောရင်ဖြစ်ပါမလားမဖြစ်နိုင်ဘူးဒီတိုင်းပဲနော်ဇံမင်းကြီးနေဟာသာသနာ့ဘာမှရှိတာမှန်ပင်မဲ့လို့သာသနာ့ရင်းမှာကောမရှိဘူးလားရှိပါတယ်ဘုရားကမြတ်စွာဘုရားကြည့်ပေါ့ဒီပြည့်လို့နေပြီးတော့ကောင်းကင်ညာမှာဇရဏစိညာတော်ကြီးစက်ကြဝဠာတဲ့ကြတော့ဒိုးရုံပေါက်ဖန်ဆင်းပြီးတော့မှဒီတရားဟောနေဒါဇံအဘိညာဉ်ဆွန့်ရင်ပဲသာသနာ့ရင်းတရားဟုတ်လားမဟုတ်ဘူးလားဟုတ်နေပါတယ်နော်ဒါကြောင့်ဒီသမထရိယသန္တနာရင်းတရားမဟုတ်ဘူးဝိပဿနာသာသန္တနာရင်းတရားဖြစ်တယ်ဆိုပြီးခြေတံပြစ်ဖို့တော့မလိုဘူးနော်မလွယ်ဘူးမကန်နေဘူးလို့ဘုန်းကြီးကတော့တပတ်ပေါက်ဘာဖြစ်လို့လဲဘုရားဇွန်းလို့နေတဲ့ဒုက္ခတစ္ဆာအမိယနေတဲ့ယုတ်တရားနံတရားသမုဒိယတစ္ဆာအမိယနေတဲ့ကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားဆိုတာကသမာဓိရှိမှသိနိုင်တဲ့တရားတွေဖြစ်ပါတယ်နော်သမာဓိဘိက္ခဝေပါဝေဓသမာဟိတောဘိက္ခဝေဘိက္ခုယထာဘုဒ္ဓံပသနာတိဘိက္ခဝေစိတ္တယံတို့တမာတိတမာတိကိုပါဝိထပွားများကြကုန်သောတမာဟိတောတမာတိရှိတဲ့ပုဂ္ဂိုလ်သည်ယထာဘူတံမဖုံးမပြန်ဟုတ်တိုင်းမှန်စွာပသနာတိကွက်ကွက်ပြပြတိ။ဟောတစ္ဆနယုံမဟောထားတယ်။အိဉ္စယထာဘူတံပသနာတိဤတံဒုက္ခံတိယထာဘူတံပသနာတိယံဒုက္ခသမုဒယောတိယထာဘူတံပသနာတိ။ဘာရင်ကိုဟုတ်တိုင်းမှန်စွာသိတယ်။ဤကဒုက္ခတစ္ဆလို့ဟုတ်တိုင်းမှန်စွာသိတယ်။ဤကသမုဒိယတစ္ဆာလို့ဟောတိုင်းမှန်စွာသိတဲ့စသည်ဖြင့်ဒီလိုဟောထားတယ်။ဒါတော့ဒုက္ခတစ္ဆာသမုဒိယတစ္ဆာနိရောဓတစ္ဆာမေကတစ္ဆာခေါ်တဲ့တစ္ဆာလေးပါဟောတိုင်းမှန်စွာသိရဲ့အတွက်မလိုရမလဲ။သမာဓိထူတော်မှာဒီလိုပြန်ဟောထားဘူးနော်။ဒါတော့ဒီနေ့သမာဓိပိုင်းလေးမှာဒီအဂ္ဂိတိရှင်တဲ့ကိုအတွေ့ယူပြီးကြင်ကျင်တဲ့ပုဂ္ဂိုလ်များအတွက်ဘုန်းကြီးကဒီဇာဘင်းကြီးတွေကိုရအောင်ကြည့်ကြကြောက်ကိုပေါင်းများအထောက်တဲ့မြစ်စနစ်တစ်ခုကိုအတော်ချုပ်ပြီးနည်းနည်းဟောဖို့ကြီးပဲထားပါတယ်။ဒီတော့ဒီသာဘင်းကြီးလေးကိုအထုတ်တဲ့အပင်းလေးတွေမှာအခြေခံကခုအဂိတိရှင်ရဲ့ဇာတ်ကြောင့်ပြန်ကြည့်လိုက်တော့နောက်ဆုံးပန်းဝင်တဲ့အပိုင်းမှာအဂိတိရှင်ရဲ့တည်းမေတ္တာကရုဏာမုဒိတာဥပေက္ခခေါ်တဲ့မြမစိုးတရား၄ပါးကိုပွားများအထုတ်ပြီးတော့ဘဝကိုအဆုံးသတ်သွားတယ်။အဲဒီမြမဥရာဇန်နီရဲ့စွန့်ရင်ကြောင့်မြမကြီးရောက်ရှိသွားတယ်လို့အထက်ကကဖော်ပြထားတယ်။နောက်တစ်ခုဒီအဂိတိရှင်ရဲ့တည်းခုနကဝိညာဉ်တော်ကနေပြီးတော့သူကဘယ်ကိုကြွတယ်လဲဆိုတော့နောက်ပိုင်းကာရဒီပလို့ခေါ်တဲ့ကျွန်းကျွန်းကိုကြွသွားပါတယ်ဝိညာဉ်တော်ကနေပြီးတော့ဒီကာရဒီပကျွန်းကိုကြွတဲ့အချိန်ခါမှာဘာနဲ့ကြွတယ်လို့မေးတော့ကောင်းငင်ခီးဖြင့်ကြွတယ်ဇံပင်ချင်းစီးပြီးတော့ကြွသွားတယ်ပြီးတော့သူကဇံပင်ချင်းရဇံပင်ချင်းရတယ်ဆိုတော့ဒီအပင်ချင်းတို့ရဲ့သဘောကကတိုင်းဆယ်ပါးကိုအခြေခံရကတိုင်းဆယ်ပါးမှာလဲပထဝီကတိုင်းအစရှိတဲ့ကတိုင်း၁၀ပါးရှိတဲ့အ ਨੇ ကကတိုင်း၁ပါးတစ်ပါးမှာသမဘာ၈ပါးစီရောက်အောင်ကျူးစားရတယ်။ကတိုင်း၁ပါးမှာသမဘာ၈ပါးကတိုင်း၁၀ပါးသမဘာ၈ပါးစီရောက်အောင်ကျူးစားပြီးတဲ့အချိန်ကကြတော့မှဒီကတိုင်း၁၀ပါးသမဘာ၈ပါးတို့ကို၁၄မျိုးသောအချင်းအချင်းကြိတ်ချင်ရတယ်။အဲဒီလိုကြိတ်ချင်နှိမ်တဲ့တရကောင်းနေတဲ့မှာလည်းတစ်ထောင်မှတစ်ယောက်လောက်ပဲဇံပင်းကြီးဆိုတဲ့အဘိညာဉ်ဆိုတဲ့ရတ်တပ်ပါနော်။အဲ့တော့အဲ့ဒီလိုကြိတ်ချင်မှဒီအဘိညာဉ်တရားကရတာဖြစ်တော့ဒီအဘိညာဉ်အထုတ်တဲ့အပိုင်းတိုင်းကိုတော့အခြေခံရတယ်ဒီတော့ဒီတိုင်းကိုအထုတ်တဲ့အပိုင်းလေးမှာရိုးရိုးဥစ္စလို့ပထဝီမဟာပထဝီမြေကြီးပေါ့ခုလိုရိုးရိုးပထဝီမြေကြီးကိုကြည့်ပြီးတာပါရမီရှိတဲ့တော်ကောင်းများအထုတ်လို့လည်းရတယ်သို့မဟုတ်မြေအဝန်းအဝိုင်းတိုင်းဝန်းလေးပြုလုပ်ပြီးအထုတ်ရင်လည်းအထုတ်လို့ရပါတယ်အဲ့တော့ဒီတိုင်းတွေကိုခုတဲ့အပိုင်းမှာဥဒ္ဒလောအယောင်ကတိုင်းလေးကိုကြည့်ဝဏကတိုင်းလို့ခေါ်ပါတယ်နီလအညူယောင်ကတိုင်းပိဒအဝါယောင်ကတိုင်းလောဟိတအနိယောင်ကတိုင်းဩဒါတအပြူယောင်ကတိုင်းဆိုပြီးကတိုင်းလေးကိုကြည့်အဲ့ဒီကတိုင်းလေးကိုတည်းကနေပြီးတော့မမဘရှင်ပန်းကိုပေါ့အောင်အထုတ်ပြီးတော့ဉာဏ်နေတဲ့ကတိုင်းလေးကိုဆက်အထုတ်ဉာဏ်လက်လွတ်ပြီးတဲ့သဘောတော့ရှိနော်အဲ့ဒီဝဏကတိုင်းလေးကိုဘယ်ကနေကုနေလို့မေးတော့ရိုးရိုးအပြင်ဗိဓာဖြစ်နေတဲ့ပိတ်ကျူတို့ကြောက်ကျူတို့စတဲ့ဒီအဖြူရောင်တွေကလည်းစပြီးတော့အဖြူကတိုင်းကိုကုလည်းရပန်းမွေအနီစတဲ့အနီရောင်တွေကလည်းစပြီးတော့အနီရောင်ကတိုင်းကုလည်းရပန်းမွေအဝါလေးတွေကြည့်ပြီးအဝါရောင်ကတိုင်းကုလည်းရသံမင်းတို့လိုသို့မဟုတ်ညိုနေတဲ့ပိဿတို့လိုအယောင်တစ်ခုကိုကြည့်ပြီးတော့အနီရောင်ကတိုင်းကုလည်းရအဲ့ဒီလိုမကုကျင်မဲ့နဲ့32ခုဒါတကနေကုလည်းရအဲ့ဒါဒီနေ့တော့32ခုထာတာကုတဲ့မြစ်စနစ်ကိုလည်းနည်းနည်းအတူချုပ်ပြောနော်။ပြီးတော့ဒီခန္ဓာအိမ်မှာ32ခုထာတာရှိတော့ဒီ32ခုထာတာကိုမြင်အောင်ပထမဘယ်လိုရှုရမလဲ။စ
ရှုတဲ့နည်းစနစ်ကတော့ဥစဉ်တော့အာနာပါနကြိုက်တဲ့ပုဂ္ဂိုလ်ကလည်းအာနာပါနပြည်တယ်ပြီးတော့အာနာပါနမဆလို့တာဇာလောက်ပေါ့အောင်လျှောက်ယူခဲ့သိကျင်အာနာပါနမကြိုက်လို့ဓာတ်ကြိုက်မယ်ဆိုလို့ရှိရင်လည်းဓာတ်ကနေပြီးတော့အိမ်မှာတမာတိခိုင်အောင်လျှောက်ယူခဲ့အောင်သိကျင်ဘယ်လိုလိကျင်မလဲအဲ့ဒီဓာတ်ကလည်းလိကျင်တဲ့အပိုင်းလေးနည်းအတူထုတ်ပြောအောင်နော်ခန္ဓာကိုယ်မှာပထဝီဓာတ်အဘောဓာတ်တိသောဓာတ်ဝါယောဓာတ်ဓာတ်ကြီးလေးပါရှိပါတယ်ပထဝီဓာတ်ဆိုတာကမာတဲ့သဘောကျမ်းတဲ့သဘောလေးတဲ့သဘောပြောတဲ့သဘောချောတဲ့သဘောပေါ့တဲ့သဘောသဘောတရားချောခုဒီမင်းသင်္ကနီပါဠိတော်မှာဟောထားတယ်။အဘောဓဆရာကယုတ်ရှိတဲ့သဘောဖွဲ့ရှိတဲ့သဘောသိသောဓကပူတဲ့သဘောသိတဲ့သဘောဝါယောဓကထောက်ခံတဲ့သဘောတွန့်ခံတဲ့သဘောဆိုပြီးဓာလေးပါရှိ။အဲ့ဒီဓာလေးပါကဥမ္မာမာတဲ့တဏှာသွားထိထားတယ်။ဇမနဲ့ကျမ်းနဲ့ထိထားတယ်။အယိုးအယိုးချင်းထိထားတဲ့နေရာဖန်ဆိုင်ကြည့်မာတဲ့သဘောရှိတယ်။အဲ့ဒီမာတဲ့တဏှာကစပ်ပြီးမာတဲ့သဘောတစ်ကိုယ်လုံးမြင်အောင်ရှု။ကျမ်းနဲ့လက်ကလေးနဲ့ကပစိုးနဲ့အဝတ်နဲ့ထိထားတဲ့နေရာဆက်ကြည့်ကျမ်းနေတယ်။ကျမ်းမှုထင်ရှားတဲ့တရားကဆက်ပြီးကျမ်းတဲ့သဘောတကယ်လို့မြင်အောင်ပြု။လေးတယ်။ဒီမားနဲ့ကျမ်းနဲ့ထိထားတဲ့နေရာကိုနည်းနည်းလေးဖိပြီးဆက်ကြည့်လေးနေတယ်။လေးမှုထင်ရှားတဲ့တရားကဆက်ပြီးလေးတဲ့သဘောတကယ်လို့မြင်အောင်ပြု။အနာကိုဝတ်တယ်လို့အောက်အပြည့်နှုတ်ခန္ဓာလေးသုံးဖို့ခန္ဓာကိုပြော့ပြောင်းတဲ့တရားပေါ့။အဲ့ဒီပြော့တဲ့တရားကနေဆက်ပြီးပြော့တဲ့သဘောတကယ်လို့မြင်အောင်ပြု။အောင်အတင်းနှုတ်ခန္ဓာလေးအောင်အတင်းနှုတ်ခန္ဓာလေးတွေလေးဆွတ်ပြီးတော့ဓာလေးတွေဆွတ်ပြီးနည်းနည်းပုတ်ကြည့်ချောနေတယ်အဲ့ဒီချောမှုသင်္ချာတဲ့တရားကစပြီးချောတဲ့သဘောတကယ်လို့မြင်အောင်ရှုတော်တာအောင်မြင်ပြီဆိုလို့ချင်းကြောက်ရင်ချောရင်ပေါ့တဲ့သဘောတစ်ခုပေါ်လာတယ်။မထင်ရှားရင်ဒုဘောမှာလက်ကလေးကျင်းပြီးတော့လက်ကျိုးလေးတစ်ချောင်းအသာလေးမှပေါ့တယ်။ပေါ့မှုထင်ရှားတဲ့တရားကစပြီးပေါ့တဲ့သဘောတစ်ခုလုံးမြင်အောင်ရှု။မတန်လေးကြောချောပေါ့ပထမီသဘောတရား6ခုရပြီ။အဲဒီရတဲ့ပုဂ္ဂိုလ်ကပူတဲ့သဘောနေတဲ့သဘောကြောရှုနိုင်တယ်နော်။လက်လက်ချင်းထပ်ထားတဲ့နေရာစိတ်ဆိုင်ကြည့်ပူနေတဲ့သို့မဟုတ်ခန္ဓာကိုယ်ကနေရာကမဆိုးပေါ့။ပုံမှုထင်ရှားတဲ့တဏှာကစပြီးပူတဲ့သဘောတစ်ခုလုံးမြင်အောင်ဆက်အေးတယ်ဝင်လေနှာသင်းကြားလေးမှာစိုက်ကြည့်အေးတယ်ပုံမှုထင်ရှားတဲ့တဏှာကစပြီးအေးတဲ့သဘောဒီခုလုံးမြင်အောင်ရှုပူတဲ့သဘောအေးတဲ့သဘောဒီသောတာအောင်မြင်ပြီဆိုရင်တွန်းတယ်သွားလေးနည်းနည်းလေးသိသားကြည့်အသက်ရှူကြည့်ခေါင်းဘဟုအနယ်လောက်မှာစိတ်စိတ်သားကြည့်လေရဲ့တွန်းကန်နေတဲ့သဘောတွေ့နိုင်တယ်နော်အဲ့ဒီလိုတွန်းကံမှုထင်ရှားတဲ့တရားကစားပြီးတွန်းကံနေတဲ့သဘောဒီကုလုံးအသားကြအယောကြအညီကြစိုက်ပြီးဒီကုလုံးမြင်အောင်ကြည့်။ကျောင်းတဲ့သဘောအောင်မြင်ပြီဆိုလို့ရှိရင်တော့ဦးဇင်းတို့ထောက်ထားတယ်။ခန္ဓာကိုယ်ကိုခက်မမကလေးထားတယ်။ခန္ဓာကိုယ်ခက်မမလေးထားလိုက်တဲ့အချိန်ကမှမလဲအောင်ထိန်းထားတဲ့သဘောမထင်ရှားရင်မာရာလေးနဲ့တွဲရှိကြည့်။လက်ထားရင်ထားတဲ့အတိုင်းကြောက်ထားတဲ့အတိုင်းခေါင်းထားတဲ့အတိုင်းကိုယ်ထားတဲ့အတိုင်းထိန်းထားတဲ့သဘောအင်းဒီပြောရမယ့်ကြိုင်ကြားခေါ်တဲ့ဒုတိယချောင်းနဲ့ထောက်တယ်လို့ထောက်ထားတဲ့သဘောအဲ့ဒီထောက်ကန်တဲ့သဘောလေးမြင်အောင်ကြည့်လိုက်ကျောင်းနဲ့ထောက်တဲ့သဘောကအဝါယောတပေါင်းလိုက်တော့ဓာတ်၃ပါးသဘောတရား၁၀ခုအဲ့ဒီ၁၀ခုကိုသွက်အောင်တက်ခတ်တက်ခတ်စီစုံကောင်းဆုံးရှုလိုက်ခဲ့ရင်ဖွယ်စည်းနေတဲ့အဘောဓာတ်ပေါ်လာတယ်မပေါ်ခဲ့ရင်လည်းတွန်းတဲ့သဘောနဲ့မာတဲ့သဘောကိုဥသာပြီးစိုက်လိုက်ရင်ဖွယ်စည်းနေတယ်ဒီကုန်လုံးကျောင်းနဲ့တောက်ထားတဲ့စီးထားတဲ့သဘောပေါ်လာလိမ့်မယ်အဲ့ဒီဖွဲ့စည်းတဲ့သဘောရပြီဆိုရင်တော့သွားအရင်တဏှာလောက်သုံးဖို့ရှားအရင်သုံးဖို့ရှားများယောစီမှုတင်ချနေတဲ့တဏှာကစပြီးယောစီတဲ့သဘောတစ်ခုလုံးမြင်အောင်တိုက်တော့အဲ့ဒီမှာစီးစင်းနေတဲ့သဘောတွေတွေ့လိမ့်မယ်နော်ဖွဲ့စည်းတဲ့ယောစီတဲ့သဘောဖွဲ့စည်းတဲ့သဘောကအဘောဓာတ်ပေါင်းလိုက်တော့ဓာလေးပါအစဉ်တိုင်းကြောမယ်ဆိုရင်တော့မာကျန်လေးကြောချောပေါ့ပထဝီဓာတ်ယောစီဖွဲ့စည်းအဘောဓာတ်ပူအေးစီသောဓာတ်ထောက်တော့ဝါယောဓာတ်ပေါင်းလိုက်တော့ဓာတ်ခဏပါလဲ၄ပါအဲ့ဒီဓာတ်ကြီးလေးပါးကိုသွတ်အောင်စီစဉ်ကောင်းဆုံးရှုလိုက်လေအောင်မြင်ပြီဆိုရင်မိမိထိုင်နေတာကိုအပေါ်ကနေသိကြည့်တဲ့ပုံစံနဲ့ဒီကုလုံးခြုံပြီးငုံကြည့်လိုက်။ငုံကြည့်လိုက်လို့ဓာတ်တွေကဂျန်တူလိုလိုပေါ်ပြီဆိုတော့မှအဲ့ဒီခါမှာမာကျန်လေးကြောချောပေါ်ကိုကြည့်ပြီးပထဝီဓာတ်၊ရူစီဖွဲ့ကြီးကိုကြည့်ပြီးတော့အာဘောဓာတ်၊ပူအေးကြည့်ပြီးဒေဇောဓာတ်၊ထောက်တုံးကြည့်ပြီးဝါယောဓာတ်၄ချက်ကြောင်းဆက်။ပထဝီဓာတ်၊အာဘောဓာတ်၊ဒေဇောဓာတ်၊ဝါယောဓာတ်၊ပထဝီဓာတ်၊အာဘောဓာတ်၊ဒေဇောဓာတ်၊ဝါယောဓာတ်အဲ့ဒီလို၄ချက်ရှုရကနေပြီးတော့နောက်ဆုံးစိတ်ကလေးငြိမ်လာပြီဆိုလို့ရှိရင်မာရာယောစီတာပူရာထောက်တာအဲ့ဒီ၄ခုလောက်ကိုပဲဥဒ္ဒပေးပြီးရှုရှုလိုက်လို့စိတ်ကငြိမ်လာပြီဆိုလို့ရှိရင်ဘာတွေ့လဲအဖြူစက်တွေ့
အဲ့ဒီအဖြူမှလည်းဓာလေးပါမြင်အောင်စိတ်နိုင်ရင်တဖြည်းဖြည်းဒီအဖြူကနေကြီးလာတယ်။ကြီးတယ်ဆိုတာကဥစ္စေတော့မန်အပြင်ကဲ့သို့ကြီးတယ်ဆိုပြီးတော့ဝိတ္တကြီးနဲ့အထက်ကမှာဖွင့်ထားပါတယ်ပတာဒရုပ်တွေအကြီးရုပ်တွေ။အဲ့ဒီအကြီးရုပ်တွေကဥစ္စေတော့ဘန်တုံးမှန်တုံးလို့ကြီးနေတဲ့ဆိုတဲ့သဘောတရားသံမှာအထင်ရှားရှိပါတယ်။ကာယအကြီးတတ်ကဒီကောလုံးအနံ့ကြရှိတော့အဲ့ဒီကာယအကြီးတတ်ရဲ့အကိုမနခေါ်တဲ့ရုပ်တုံးရုပ်ခဲတွေမပြောခင်အတုံးနဲ့အခက်လိုက်တွားတွေ့ချင်းဖြစ်တယ်။အဲ့ဒီအကြီးမှလည်းဓာလေးဘက်ကိုမြင်အောင်စိတ်နိုင်ရင်မယောင်မတင်းစိုက်ပေါ့။အဲအစ်စ်နိုင်ရင်တော့အမှုန်ကြီးဖြစ်တတ်တယ်။မယောင်မတင်းစိုက်ထားမယ်ဆိုလို့ရှိရင်တော့အဲ့ဒီအကြီးဒုံးနဲ့ကနေပြီးတော့လေယောင်ကြီးတွေတက်တက်ထွက်လာလိမ့်။အဲ့ဒီလေယောင်ကြီးတွေကဖြတ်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 နဲ့တောက်နေတာနိုင်ရွက်တနိုင်လောက်အထိလက်တိုက်ခိုင်းလာပြီးဆိုရင်အဲ့ဒီအချိန်ခါမှာဗေကမထံကြောင်းရင်ကြောင်းရင်လည်းကမထံကြောင်းရင်လွဲသွားပါတယ်နော်။အဲ့တော့ဒီလေးအောင်ကြီးရဲ့စွန့်ရင်အကုန်ချင်းယူပြီးတော့သံမင်းပွင့်ချင်းကျက်တဲ့လဲတဲ့သွားရင်စတဲ့ဖြစ်သုတ်တနကောတတအစုဝေးတွေကိုတိုက်မြင်မိမိခန္ဓာကိုယ်မှာသုတ်တနကောတတအစုဝေးတွေ့ရင်ဗိဓာမှာလည်းသုတ်တနကောတတမြင်အောင်လိုက်ကြည့်တွေ့ရတယ်ဒီလေးအောင်ကြီးစွန့်ရင်လည်းအကဲလေးအောင်ကြီးကမှိန်သွားရင်ဓာလေးပါပြန်စုဒီလေးအောင်ကြီးပြန်ပေါ်အဲ့ဒီလေးအောင်ကြီးစွန့်အချင်းသစ္စတဗိဓာနှစ်ဌာနမှာအနီးအဝေးရှိတဲ့များအကုန်လုံးသုတ်တနကောတတကိုတိုက်လို့အောင်မြင်ပြီဆိုရင်ပေါ့ဝိဒါကွဋ္ဌာတတခုရဲ့အယိုးပေါ့ဖြစ်တဲ့ဆိုင်နေတဲ့ပုဂ္ဂိုလ်အနိကဆုံးအဲ့ဒီပုဂ္ဂိုလ်ရဲ့အထူးသဖြင့်ဥက္ကောင်းခွန်လောက်ပေါ့နော်အဲ့ဒီအယိုးရဲ့ရှူတဲ့သဘောကိုအာယုံယူပြီးတော့အဖြူအဖြူလို့တိုက်တယ်တိုက်လိုက်ပြီးဆိုလို့ချင်းအယိုးတွေကြောက်ပြီးတော့အဖြူအဝန်းဝိုင်းကျန်နေတယ်အဲ့ဒီအချိန်ကမှဒီအဖြူအဝန်းဝိုင်းမှာစိတ်ကညောင်ကတ်လိုက်ရင်ဒီအဖြူတွေအလုံးကြီးလင်းတောက်ပါလာလိမ့်အဲ့ဒီကြီးပြီးတောက်လာပြီဆိုရင်ဒီကြီးတောက်နေတဲ့ဒီအဖြူမှာအ ਨੇ ဆုံးစိတ်ကတဏှာကြီးလောက်တော့ညင်အောင်ကတ်ထားတဏှာကြီးလောက်ညင်ပြီဆိုလို့ရှိရင်တော့ဒီကတိုင်းကဒီကတိုင်းဝန်းကသူ့ဟာသူ့ပြန့်သွားတတ်ပါတယ်မပြန့်ရင်လည်းလက်တစ်လုံးလက်နှလုံးလက်သုံးလုံးတစ်လက်မှနှစ်လက်မှသုံးလက်မှစသည်ဖြင့်ဖြန့်ပြီးတော့တစ်ပြေးပြေးပိုင်းချပြီးတော့ဖြန့်ရတယ်လက်လက်မှပြန်ပါစေနှစ်လက်မှပြန်ပါစေစသည်ဖြင့်အဝိုင်းတိုင်းပြန့်အောင်ဖြန့်ရအဲ့ဒီလိုဖြန့်လိုက်လို့တစ်ပြေးပြေးဒီအဖြူကပြန့်သွားတော့ရက်စင်းနေတာကြည့်လိုက်တိုင်းဖြူပြီးသစ္စာဗိဒ္ဓတစ်ချက်ချက်ဖြစ်သွားပြီးအလုံးဖြူနေပြီဆိုတော့မှအဲ့ဒီအဖြူမှစိတ်ကိုညင်အောင်ကတ်ကလည်းရင်ဒီအဖြူကလည်းတစ်ချိန်ချင်းကြီးပြီးတော့အယောင်အနောင်အယောင်တောက်ပါလာလိမ့်ဖြူနေတဲ့နံရံတစ်ခုမှာဥထုတ်ကလေးတလုံးသွားပြီးချိန်ထားသလိုဒီအဖြူမှာစိတ်ကလေးညင်အောင်ကတ်လိုက်ပြီးဆိုရင်တနည်းအားဖြင့်ကိုယ်တိုက်တဲ့တနည်းအားမှာကတ်ထားလိုက်ကတ်လိုက်ပြီးဆိုလို့ရှိရင်တော့တဏှာကြီးနှစ်နာရီလောက်ညင်ဝတ်စွာကတ်ပြီးနေပြီးအဖြူကလည်းအလွန်ကျဉ်းနေတောက်ပါလာပြီးဆိုလို့ရှိရင်တော့ပရိပါကနမိတ်ဆက်ပြီးအဲ့ဒီမှာဒီပရိဘာကနမိတ်ကိုအာယုံယူပြီးတော့စိတ်ကိုတဏှာရင်တဏှာရင်တော့ညွတ်စွာကပ်ပြီးကျင်းနေအောင်လက်ကျင်နှံခဲ့ရင်ဝိတ္တဝိသရာပြည့်တိဒုက္ခဧကဂ္ဂရာကောတဲ့ဇိုင်ငါးပါးတည်သလာပြီဝိတ္တကဒီအဖြူအောင်ကတိုင်းပရိဘာကနမိတ်အာယုံပေါ်သို့စိတ်ကိုရှိချုပ်ခြင်းပေးခြင်းသောဘောဝိသရာကဒီအဖြူအောင်ကတိုင်းပရိဘာကနမိတ်အာယုံကိုထက်ကထက်ကသုံးသပ်ခြင်းခြင်းသောဘောပိဋိကဒီအဖြူအောင်ကတိုင်းပရိဘာကနမိတ်အာယုံကိုနှစ်တဲ့နေခြင်းသောဘောဒုက္ခကဒီအဖြူအောင်ကတိုင်းပရိဘာကနမိတ်အာယုံအရသာကိုချမ်းချမ်းသာသာခံစားနေခြင်းတော့ဧကဂရကဒီအဖြူအောင်ကတိုင်ပရိဘကနမိတ်အာယုန်တခုဒီပေါ်သို့စိတ်ကြောက်ကြီးငြိမ်နေခြင်းတော့ဒီဆိုင်ကံကပါရှင်းချပြီ။ဉာဏ်လုံးနဲ့ပေါ်မယ်သူတို့ကတော့ခရိယဟုတ်သူနှလုံးအိမ်အတွင်ပြီးဖြစ်တဲ့တရားတွေဖြစ်ပါတယ်ဒီဆိုင်ကဆရာက။ဒါကြောင့်ယောဂီပုဂ္ဂိုလ်ကဒီအဖြူကတိုင်မှာဘာဝနာစိတ်တဏှာကြီးခဏကြီးစက်နေဖြင့်ဉာဏ်စွာကတ်ထားလို့နိုင်ပြီဆိုရင်မိမိရဲ့နှလုံးအိမ်ကြည့်ရဘက်ကိုလှမ်းပြီးပြီ။တဲ့ကလေးစိုက်ကြည့်လိုက်မယ်ဆိုရင်ပေါ့ဒီဆိုင်ကငါးပါးသင်ချမ်းနေတာတွေ့ရအဲ့ဒီအချိန်ကမှဒီပထမဇံကိုအချိန်မြဲဝင်စားလို့ရအောင်အချိန်မြဲထလို့ရအောင်နိုင်ငါးတွေကိုအချိန်မြဲသင်ရင်လို့ရအောင်လက်ကျရဝတိဘောငါးတိုင်းနိုင်လင်းအောင်လက်ကျလို့အောင်မြင်ပြီဆိုသူပြဇံကူးနိုင်ဒုတိယဇံကူးတဲ့အချိန်ကမှဒီပထမဇံဒီနိဝရဏယံတို့နဲ့ဤတဲ့ဇာကအဖြစ်တခုနိုင်ငါးတွေကိုပြန်သင်ချင်းကြည့်လိုက်ရင်ဉာဏ်တမှုသမာဓိကိုလိုလားတောင့်တနေတဲ့သူတော်ကောင်းတဦးအဖို့ဒီကတိုင်းပရိပါကနမိတ်အဖြူအောင်ကတိုင်းပရိပါကနမိတ်အာယုံဘောတို့စိတ်ကိုရှေ့ရှုတင်ပြနေတဲ့ဝိတ္တသုံးတန်ရတဲ့ဝိသရတင်ပြနေရတဲ့ကောကစိတ်မှကျန်းတဲ့အမှုရာတစ်ခုဖြစ်နေသုံးတန်ရတဲ့ကောကစိတ်ထဲမှာကျန်းတဲ့အမှုရာတစ်ခုဖြစ်နေတော့ဒီယုံရင်ကျန်းတဲ့နေတဲ့ဝိတ္တဝိသရတို့ရဲ့ယုံရင်ကျန်းတဲ့နေတဲ့သဘောအဖြစ်တခုညောင်းကြည့်ရကြည့်ကြတဲ့အခါမှာပရမတန်ကိုအလိုမရှိတဲ့စိတ်ဓာတ်ပေါ်ပြီးမြင်တတ်နေတဲ့ဒုတိယဌာန်ကိုလိုလားတောက်တာတဲ့စိတ်ဓာတ်နဲ့ဒီအဖြူကတိုင်းပရိဘကနှစ်ဖက်ကိုစိုက်ကြည့်လိုက်မယ်ဆိုရင်ဝိတ္တဝိသရာပြုတ်မယ်။ဤတိဒုက္ခဤကကရာခေါ်တဲ့ဇံက၃ပါးရှိနေတဲ့ဒုတိယဌာန်ဆိုင်။အဲဒီဒုတိယဌာန်မှာလဲဝတိဘောင်ငါတာနိုင်နေအောင်လက်ကျင်ပြီးတဲ့အခါ
ဒီတိနှစ်သက်နေသိရင်လည်းစိတ်ရဲ့လှုပ်ရှားမှုတမျိုးဖြစ်တယ်ဒီတိုင်းကဟာယုံကြည်တတ်တယ်ဒုတိယဇန်ဒီပရမဇန်ယံသူနဲ့ဤတဲ့တတိယဇန်လုံးလည်းမနေတဲ့ဘူးလို့ဒုတိယဇန်ရဲ့အဖြစ်တတိယဇန်ရဲ့ပုံကျင်တတ်တဲ့သဘောကိုအာယုံယူပြီးတော့ဒီနမိတ်ကိုစိုက်ကြည့်ရဒီပိုင်းမှာတော့အဖြူလို့မမှတ်နဲ့မှတ်နိုင်ရင်ဝိဇ္ဇာဥစ္စာပြောင်းဝင်တတ်တယ်အဲ့ဒီလိုစိုက်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီတိထပ်ပြုတ်သွားမယ်ဒုက္ခဣကကရာကျမ်းနဲ့တတိယဇန်စိုက်အရိတ္တဉ္စံကိုလည်းဝတိမောင္ကတာနိုင်နေအောင်လေ့ကျင့်ပြီးတဲ့အခါဒုက္ခသံသာရင်လဲရာဂဉာဏ်တို့နဲ့နိကတ်တယ်ရာဂဝင်နေတဲ့အယုံတစ်ခုကိုချမ်းချမ်းသာသာခံစားနေရပြီဆိုရင်ဒီအယုံအပေါ်မှာတွေ့တတ်တတ်မဲ့တဲ့ရာဂဝင်လာတဲ့ရာဂဉာဏ်တို့နဲ့နီးတယ်ရာဂအပြစ်တစ်ခုဝိညာဉ်ဆိုင်ဆိုတဲ့ဉာဏ်တို့နဲ့လည်းနီးတယ်အပြစ်တစ်ခုဒုက္ခကဥပ္ပခါလောက်မနေတဲ့ဘူးယုံရင်ကြမ်းတဲ့လည်းရာဂအပြစ်တစ်ခုပေါ်ရင်တက်နေတဲ့ဥပ္ပခာယိကကရာဆိုတဲ့ဇိုင်းကနှစ်ပတ်ရှိတဲ့သုဒ္ဓတာကအလိုရှိတဲ့စိတ်နဲ့ဒီအဖြူအောင်ကတိုင်းပြိပတ်ကနမိတ်ကိုစိုက်ကြည့်နေလိုက်ရင်ဒုက္ခပြုတ်မယ်ဥပ္ပခာယိကကရာဆိုတဲ့ဇိုင်းကနှစ်ပတ်ရှိတဲ့သုဒ္ဓတာစိုက်ပါမယ်အဲ့ဒီသုဒ္ဓတာရဲ့ထူးခြားတဲ့အမှန်တကားတော့အသက်မရှူခြင်းဖြစ်ပါတယ်နော်အသက်ရှူနေအောင်မဆိုင်တဲ့သုဒ္ဓတာမစိုက်သေးဘူးအသက်လုံးလုံးမရှူတော့ဘူးဆိုရင်တော့ဒါသုဒ္ဓတာဇိုင်းကလည်းလဲမထင်ခုနကဝိဒဝိသရပိတိဒုက္ခတို့ပြုတ်သွားပြီဆိုတော့ဥပက္ခယိကကရာလည်းဆိုက်ပြီအတလည်းမရှူတော့ဘူးဆိုလို့ရှိရင်တော့ဒါသုဒ္ဓဇံတော်လေးတော့နိကတ်သွားပြီအဲ့ဒီသုဒ္ဓဇံဆိုက်ပြီလို့ယူဆရရင်တော့ဒီသုဒ္ဓဇံကိုဝတိပေါင္ကားတာနဲ့နေအောင်နေကျင်နေကျင်ပြီးတဲ့အချိန်ခါမှာနောက်တစ်ဆင့်ဘာလုပ်ရလဲဒီကတိုင်းကိုကုလာရကခုနကအယောကကုလာရဲ့အဲ့ဒီအယောဟာပရမတ္တဓမ္မသဘာဝအနေအချင်းရှင်းတဲ့တဲ့ကပုဂ္ဂိုလ်ရဲ့အယောဖြစ်ခဲ့ရင်ဒီအယောကိုဖန်ပြီးတလေးပန်းဆိုင်ကြည့်ကလအမှုံနေတယ်။ဒီကလအမှုံလေးတွေတက်ခွက်လိုက်ရင်ရုပ်54မျိုးအထိရှိပါတယ်။ပရမတ္တသာသာရီ။ဒါပေမဲ့ယောဂီပုဂ္ဂိုလ်ရဲ့ဘာဝနာစွန့်အားကြောင့်ဒီအယောကနေပြီးတော့တစ်ဆင့်ဖြန့်ကျက်လိုက်တဲ့အဖြူကတိုင်းကြတော့အဖြူကတိုင်းဝပရိပါကနမိတ်ကြတော့ပရမတ္တသာသာမဟုတ်တော့ပရမတ္တဓာတမဟုတ်ပေမဲ့လို့မူလပရမတ္တဓာတကပေါက်ဖွက်လာတဲ့အတွက်မူလပရမတ္တဓာတသည်ယုတ်တရားဖြစ်တယ်လို့နောက်ထပ်ဒီပရမတ္တဓာတကနေသင်္ခဲပေါက်ဖွားလာနေတဲ့ဒီကတိုင်းပြိပတ်ကနမိတ်ဟာလည်းယုတ်ပဲလို့ဒီလိုအာယုံယူပြီးတော့ယုတ်ကိုယုံချာဆက်ဆုံးနေတဲ့စိတ်ဓာတ်ဒီယုတ်ကိုအလိုမရှိတဲ့စိတ်ဓာတ်ဖြင့်ယုတ်ရဲ့မရှိမှုသဘောအာကန္တကိုလှမ်းပြီးသူကမြင်အောင်ကြည့်ဒီလိုမှမရဘူးဆိုလို့ရှိရင်တော့အဲ့ဒီကတိုင်းအဝအလဲကောင်မှာအပေါက်ကလေးရှိတယ်ဆိုပြီးအာယုံယူပြီးတော့ဒါလေးအောင်ကြီးနဲ့ထုတ်ဆက်လိုက်ရင်ဒီအပေါက်ကလာအဲ့ဒီအပေါက်ပေါ်လာရင်အပေါက်ကိုတစ်ဖက်သားအာဂန္တကိုအပေါက်ကိုအာဂန္တဖော်ပါတယ်ဒီအာဂန္တကိုတစ်ဖက်သားသူကနှလုံးသွင်းရအာဂန္တကိုတစ်ဖက်သားနှလုံးသွင်းလိုက်ရကနေနောက်ဆုံးအာဂန္တကိုတစ်ဖြည်းဖြည်းဆက်လိုက်မယ်ဆိုလို့ရှိရင်အာဂန္တကျယ်ပြန့်သွားတဲ့အမြတ်ဒီအချူကတိုင်းကျောက်သွားတယ်နောက်တော့ဒီလောကလုံးဒီဟာလာဟင်းလင်းဖြစ်သွားပြီအာဂန္တကြီးဖြစ်သွားပြီအဲ့ဒီအာဂန္တကြီးဖြစ်တဲ့အချိန်ကကြတော့မှဒီအာဂန္တကိုအာယုံယူပြီးတော့အာဂန္တအာဂန္တသို့မဟုတ်အနန္တအာဂန္တဆိုပြီးစိတ်ကချူရသိက္ခာရွတ်စုံနေတဲ့သဘောတော့မဟုတ်ဘူးရှုပုံအချင်းရကိုဖော်ပြတယ်နော်အဲဒီလိုအာဂန္တအာဂတသုံးဖို့အနန္တအာဂတဆိုပြီးတော့အဲဒီလိုရှုရကနေအဲအာဂတမှာစိတ်ကလေးညောစွာကပ်ပြီးဒီနေရင်အာဂတမှာဒီနေတဲ့ဒီစိတ်ကိုအာဂတနိစ္စရဏသံစိတ်လို့ခေါ်ပါတယ်သူလည်းဥပက္ခာယိကကရတိုင်းကနှစ်ပါးရှိတဲ့စိတ်ပဲအဲဒီအာဂတနိစ္စရဏသံကိုဝတိပေါင္ကားတာနိုင်နေအောင်လေ့ကျင့်ပြီးတော့ဒီအာဂတနိစ္စရဏသံစိတ်ကလေးကိုအရှုကအယုံထားပြီးတော့ဝိညာဏဝိညာဏလို့ပြန်ရှုရအဲ့ဒီလိုရှုနိုင်တဲ့အချိန်ကမှအရှုကအာယုံကအာဂတနိစ္စရဏစိတ်အရှုကအာယုံဖြစ်တဲ့အာဂတနိစ္စရဏစိတ်အပေါ်မှာညင်ဝတ်စွာကပ်ပြီးကြည်နေတဲ့ရှုတဲ့စိတ်တစ်မျိုးပေါ်လာတယ်။အဲ့ဒီညင်ဝတ်စွာကပ်ပြီးကြည်နေတဲ့စိတ်ကတော့အာဂတနိစ္စရဏဝိညာဉ်နဲ့တရားအာယုံရှိတဲ့အတွက်ကြောင့်သူ့ကိုဝိညာဉ်နိစ္စရဏသံစိတ်လို့ခေါ်ပါတယ်။အဲ့ဒီဝိညာဉ်နိစ္စရဏသံစိတ်ကလည်းဥပက္ခာယိကကတာသင်္ခါနှစ်ပါးရှိတဲ့စိတ်ပဲ။ဒီဝိညာဉ်နိစ္စရဏသံစိတ်ကိုလည်းဝတိပေါင္ကားတာနိုင်ရင်အောင်လက်ကျင်လက်ကျင်လို့အောင်မြင်ပြီဆိုတဲ့အချိန်ကကြတော့မှအာဂိစဉ္ညရဏဇံကိုကူရတယ်။အာဂိစဉ္ညရဏဇံဆိုတာကတော့ဥစ္စလို့သိတ္တမြည်ဒီမှာသိတ္တခဏတစ်ခုအတွက်မှာနှစ်ခုတိုင်းကြီးကျေရောဓမ္မတာမရှိဘူး။ခဏကအာဂတနိစ္စရဏဇံစိတ်ဖြစ်နေတဲ့အချိန်ကမှဝိညာဉ်နိစ္စရဏဇံစိတ်မဖြစ်သေးဘူး။ဝိညာဉ်နိစ္စရဏဇံစိတ်ဖြစ်နေတဲ့အချိန်ကမှလည်းအာဂတနိစ္စရဏဇံဒီဥပတိပင်နေအပြင်သင်္ခါမရှိတော့ဘူး။အဲ့ဒီမရှိတဲ့သဘောလေးကိုအာယုံယူပြီးတော့ဘာမှမရှိဆိုပြီးတော့ရှုရတာပဲ။အဲ့ဒီမရှိတဲ့သဘောအပေါ်မှာညီဝဆိုကပ်ပြီးစီလန်းတဲ့ဘာဝနာစိတ်တစ်မျိုးပေါ်လာတယ်။အဲ့ဒီပေါ်ဘာဝနာစိတ်ကိုတော့အာဂိစဉ္ညရဏဇန်စိတ်လို့ခေါ်ပါတယ်။ဒီအာဂိစဉ္ညရဏဇန်စိတ်ကိုလည်းဝတိပေါင္ကားတာနည်းနည်းအောင်လေ့ကျင့်ပြီးတဲ့အခါဒီအာဂိစဉ္ညရဏဇန်စိတ်ကိုအရှုကအယုံထားပြီးတော့
ဒီအာငိညာရဏဇာတိတိဘာမှမရှိတဲ့အာယုံအပေါ်မှာညောတော်ကပ်ပြီးကြီးတဲ့စိတ်ဖြစ်တယ်။စိတ်တို့မြည်လီသိစရာအာယုံရှိမှသာလျှင်သိမှုသင်္ချာရှိတတ်တယ်။ခုသိစရာအာယုံမရှိပါဘဲလျင်နဲ့သိစရာမရှိတဲ့သဘာဝတစ်ခုအပေါ်မှာဘာမှမရှိတဲ့သဘာဝတစ်ခုအပေါ်မှာညောတော်ကပ်ပြီးကြီးတဲ့ဒီစိတ်ဟာအလွန်မမြတ်တယ်လို့နှလုံးသွင်းပြီးတော့ဒီစိတ်ကိုပဲဣတံတန္တံဣတံပဏိတံဤဝိညာဉ်ဒီမောမြတ်ဤဒီဝိညာဉ်ဒီမြင်တဲ့ဤဝိညာဉ်ဒီမောမြတ်ဤဆိုပြီးတော့ဒီလိုနှလုံးသွင်းရအဲဒီလိုနှလုံးသွင်းလိုက်လို့ရှိရင်အရှုကအာယုံကအာဂိစိညာရဏဇံအဲဒီအာဂိစိညာရဏဇံအကိုပြန်ပြီးတော့ငြိမ့်တဲ့မောမြတ်တဲ့လို့ကျွတ်နေတဲ့စိတ်ကနေဝတ္တညာနာတညာနာဇံသူကပေါ်ပြီးငြိမ့်တဲ့အဲဒီပေါ်ငြိမ့်တဲ့နေတဲ့ဒီနေဝတ္တညာနာတညာနာဇံကိုထိုက်သွားလိုက်ဥပက္ခဧကတဇံကနှစ်ပါးပဲရှိပါတယ်။ပေါင်းလိုက်မယ်ဆိုလို့ရှိရင်သမဘဘဏ္ဍပဖြစ်သွားလေ။ဖြစ်ပါဘူးနော်။ပရမဇံသမဘဒုတိယဇံသမဘတတိယဇံသမဘသရဒဇံသမဘအာကာသနိဇရဏဇံသမဘဝိညာဉ်နိဇရဏဇံသမဘအာဂိဇညာရဏဇံသမဘနိဝတ္တညာဏတရဏဇံသမဘဆိုပြီးပေါင်းလိုက်တော့သမဘဖြစ်ပါ။ဩကတကတိုင်းမှာသမဘဖြစ်ပါရှိတယ်လို့ပထဝီအစရှိတဲ့ကျန်နေတဲ့ကတိုင်းဆယ်ပါးမှာလည်းသမဘတော့သမိုင်းတစ်ပါးတစ်ပါးမှာသဘာဝ7ပါးစီရောက်အောင်ကျူစားရတယ်။အဲဒီလိုကျူစားပြီးတဲ့အချိန်ကကြတော့မှဒီကတိုင်း7ပါးသမာဘတ်အဲကတိုင်း7ပါးသမာဘတ်7ပါးတို့ကို14မျိုးသောအချင်းအအချင်းတစ်ပန်းပြန်ပြီးတော့ရှင်းပြရပါမယ်။ဒါသိရဲ့သံအားရီနော်။အဲဒီလိုရှင်းပြနိုင်နေခဲ့မယ်ဆိုရင်ဘာဖြစ်လဲ။ဝိဒိဇတ်တော်မှာလာနေတဲ့အဂိတိရှင်သိတယ်လို့ရေရှုမိုးပြန်ဆိုင်တဲ့အချင်းရောက်ရှိသွားမယ်သို့တော့ဒါကောင်းသလားကောင်းတယ်လို့အရှင်ပြောနေတာမဟုတ်ဘူးနော်သာသနာတော်ရဲ့အနှစ်သာရလို့လည်းပြောလို့ရရင်တော့မဟုတ်ဘူးဒါပြင်းနဲ့ဒီတမာရီကိုအခြေခံပြီးတော့ရုပ်တည်းရှုမယ်နာနေရှုမယ်အကြောင်းတရားတွေရှုမယ်အကျိုးတရားတွေရှုမယ်အကြောင်းတရားနဲ့ကွာဒီယုံနံတို့ရဲ့အနိစ္စချက်ဒုက္ခချက်အနတ္တချက်တွေကိုရှုရှုမယ်ဆိုရင်လွယ်လွယ်ကူကူနဲ့ရပ်နိုင်တယ်ဘာကြောင့်လဲဘုရားရှင်တို့ဘုရားဟောနေတဲ့ယုတ်တရားကကလတ်ခေါ်တဲ့ယုတ်ကလတ်အမှုန်ကြီးရဲ့အနေနဲ့ဖြစ်တယ်ဒီယုတ်ကလအမှုံဒီဒီနေ့သိပ္ပံကပြောနေတဲ့အတွန်နဲ့ကိုအစာပေါင်းသိနေကြည့်ပြီးတော့သိမြင်လိမ့်မယ်လို့တချို့သိပ္ပံဆရာတွေကတော့ပြောကြတယ်နော်အဲ့ဒါလောက်သိနေနေတဲ့ကလအမှုံလေးတွေတစ်ခွတ်တစ်ခုမှပထဝီအာဘောတိသောဝါယောအသင်းနံယတာဩဇာဆိုပြီးအနည်းဆုံးသဘောတရား၈ခုရှိပါတယ်အဲ့ဒီသဘောတရားလေးတွေကိုမြင်မှဘုရားဆွံလို့တဲ့ယုတ်တရားကိုစသိမှဖြစ်တယ်ပြီးတော့ဒီဘုရားဆွံလို့တဲ့ယုတ်တရားကိုဟောတိုင်းမှသာသိရင်အတွက်ကဒီတမာတိရှိမှသိနိုင်တဲ့အတွက်ဘုရားရှင်ကိုရတိုင်းကလည်းသမထိဘိက္ခုဘဝေဒသမာဓိတော်ဘိက္ခုဘိက္ခုယထာဘုဒ္ဓံပသနာတိစသည်ဖြင့်သမာဓိထူထောင်ဖို့တိုက်တွန်းထားတော်မူခြင်းဖြစ်ပါတယ်နော်။ဒါတော့ဤသမာဓိကိုထေခံပြီးတော့ဝိပဿနာကုမဲ့မညံပုံညာထိုက်အောင်ကြိုးစားအထုတ်မယ်ဆိုရင်လည်းလောလောကုကုနဲ့ရပ်ထိုင်တဲ့သဘောရှိခြင်းကြောင့်ဒီသမာဓိပိုင်းကိုဒီနေ့ပြောနေခြင်းဖြစ်ပါတယ်။ကြည့်အာဂိတိတက်ကိုကြံပြီးဆက်ကြအောင်နော်။အာဂိတိရှင်အသေးကအဲ့ဒီမှာဒီဥယျာဉ်တော်အပြစ်မှာဒီသံပင်ကြီးလေးကိုဖြစ်စေပြီးတဲ့နောက်အဲ့ဒီမှာလည်းလတ်လာပါရိကတိတ်ပေါ်လာပြန်တယ်။အကျွေယံပရိသတ်ရင်ကများလာပြန်တော့ဒီတစ်ခါတော့ကောင်းငင်ပြီးဖြင့်အဲ့ဒီပင်လေသမုဒ္ဒရာအပြစ်မှာရှိတဲ့ကျွန်းတွန်းပေါ့။သောရှင်ကားကကာရဒီပကျွန်းလို့ခေါ်ပါတယ်။အဲ့ဒီနောက်ပိုင်းပေါ့လေကာရဒီပကျွန်း။သောရှင်ကအပြစ်လေးရှင်သိလက်ထက်လောက်ကတော့အဋ္ဌဒီပကျွန်းလို့ခေါ်တယ်။ဒီကျွန်းကသံဃာရေတွေအကုန်လုံးဝိုင်းထားတယ်။သံဃာရေကိုဖြတ်ကျော်လာတဲ့အပိုင်းမှာရေဘူးเจ้าကြီးကအိန္ဒိယသမုဒ္ဒရာမှာရှိနေတဲ့ရေဘူးเจ้าပေါ့ဒီရေဘူးเจ้าကြီးကလည်းဒီအဂိတိရှင်တဲ့လက်ထက်တက်ကရှိနေပုံရအဲ့ဒီရေဘူးเจ้าကြီးကိုဖြတ်ကျော်ပြီးတိုက်လိုက်တိုက်ခတ်လာတဲ့လေတွေကလည်းအမတန်ပူတယ်အဲ့ဒီလိုလေဘူးလေဘူးတွေဝိုင်းထားတဲ့ရေငန်တွေဝိုင်းထားတဲ့ဒီကျွန်းတွန်းအဲ့ဒီကျွန်းမှာကဘယ်လိုဖြစ်နေလဲတောအုပ်ကြီးအဲ့ဒီတောအုပ်ကြီးတစ်ခုအပြင်မှာကံပြင်းပင်ဆိုတဲ့အပင်ကြီးတစ်ခုဒီအပင်ကြီးအောက်အဲကျောင်းသံဃာလေးသိရမို့ကျောင်းလေးတခုသို့တို့ပြတဲ့ကအဲ့သိရမို့ကျောင်းလေးထဲမှာဇန်အပင်ကြီးတွေကိုဝင်သပြီးတော့သင်တော်နေတော်မူပါတယ်အစာအာဟာရကဘာရင်စားတယ်လို့မြည်တဲ့အချိန်ခံကြတော့မဟာတန္တအဘိသဒ္ဒယအာကတစီအာကတောကတစီအာကံတဝတ္တရုက္ခတာဖလကလေးဖလာနိခတတိပတ္တကလေးဥဒကသိတ္တနိခတတိမဟာတတောဖျာလောအဂိတိရှင်တေတိအဘိဓာတယအလိုနေပါခြင်းအဘိဓာတာဂုံနှင့်ပြည့်စုံ၍နေသည့်အတွက်ကြောင့်ကတ္တစီဒီစုံတို့ခုသောအယတောအခန္ဓာဝါအစာရှာခွေရန်မသွားမှု၍သတ္တရောကတ္တထိုကံမြင်မိဤမှာအလကာလေအတိမီယအချိန်ကာလနှင့်ခလာနီအတိတောကခရတိခေသဤ
Padakali, yuendu dvaya achinga kala nai. Udaka atindani yinwiti yukyo yuita agonto. Kamjin yuendu go karali kesa yuendeveji. Asasya madwarabu. Bakilo le, abhisa lo te nyebhan. Yipayinsune wadanga simyambi surakampuwa kula vishweno. Mahisa alo jide sabori kuro peshaya bare. Abhisa, alo nebare sikhari mwinhu piya. Agaji jese gale abhisa ko, alo nebare ko ninele pizu nire. Alo nebare ka balaudi nebare lo mwinye, asa shabwiku, asa harapoma, dweta tamete, lula tamta nite, alo sana to mshiro bu, arajo. Ego ma asa shabwi madaro ke, di kamye mwini, yuen nure chingama, yuen nure di kopyo kisata. อดีตนี้แหละจึงกรรมอดีตนี้เป็นสัพพิโรจึงกรรมนี้ไม่เอามาเป็นนี้จึงพี่รอฌานอภิญญีนี้ก็ဝင်ซะได้เมตตากรุณามุทิตาឧបกะก็ได้เมตตาจาริปอมะอัตถุเตวิปัตตนัญญานี้ก็ยึดแจ่ออกจิตจังก็ปอมะอัตถุพี่รอนี้แหละไอ้อภัยก็ยีไว้พี่รอพระนักกะคาถาลิริก็ย้อนนี่เนาะยะถาหังยะหาริญีตุญญีวิปีนากานะเน อิสโสกะเหตวาวิหารามิอกิฏินามาตัปปะโตยะถาอะจิงคันไนอะหังกะพะยะอะลองโตติอกิฏินามาตัปปะโตอกิฏิอะมีสีโตสิยะเตติหุตวะสิเวยวิปินากานะนิชုံเวไปป้องโตภิญเปยเสไม่ยินเนยะสีโตตุงญีญะหาริญีลุตุมะนิเตตุญญะกิระไน อิสโสกะเหตวาตะวินฤทธิ์วิหารามิโกจงเตยจงอินะจงจึงจงโยนิไทแก่บาเวอีไงนี่สิน่ะลุเตี่ยวมาแล้วไม่ใช่ตออุจิอะทวินชုံเวไปป้องนี่ไหวหยามนี่เด้อมตะอะยิกะวาตะก้อมบ่เนี่ยติปิงจิตะเป็นออกมาเตี่ยวจีดิงานตมะบัดนี่ဝင်ซะบี ธรรมดาวิปัตตนาภาวนาลงแก่ยัดติสนิทจะจิตจังจกก็ปัญญาอัตถุปี้တော့ธรรมดาวิปัตตนาชันตาဖြင့်อีๆญ่อๆนี้ไถ่เนี่ยได้บวชตะครูยังสิ้นซะจิตะลงกองหึเบ่เบ่จิไหลเลยชုံเหนือไปป้องนี้ဖြင့်กายันแท้ได้ตออุจิญาเบ่จิเลยชုံเหนือไปป้องนี้ဖြင့်กายันแท้ได้ตออุจิอะชิอะน่อเวยะยัดเสียเนี่ยน่ะเบ่เบ่จิจี ကြည့်လိုက်တဲ့တော့အုပ်ကြီးဟမ်ဘယ်လောက်ချမ်းသာလဲညီတော်ကြီးတွေမှာအလကနေသလားလို့ပြီးတော့ဟုတ်ဘူးဇာဘိညင်းတွေကိုဝင်စားဖြစ်စေနိုင်တဲ့ဆိုရင်သမတဝိပဿနာကျင့်စဉ်တွေကိုတကယ်လက်တွေ့အထွတ်အထိပ်တို့ရောက်အောင်ကျင့်နိုင်တဲ့ကျင့်စဉ်တွေကိုငကိုတီတီအေးအေးညောင်းညောင်းဖြင့်ချမ်းသာတာကျင့်ကြံကြုပ်ပေါင်းများအထုတ်ပြီးနေထိုင်နေနော်အဲ့ဒီသင်္ခါမှာဘာဖြစ်လဲ ยะถาหังยะหาริญญีตุงญีวิปีนากานะนิอิสโสกะเหตวาวิหารามิอกิฏินามาตัปปะโตตระมันตปะติเสนะตันตะโตจิติวะปิโกธารินโตภะมนาวนังภิกขายามาอุปาทะมีตถาโทกะไนมัมมะมังกะอะลองโตอกิฏิสิยะเตติตปะติเสนะ ศีลบารมีนิกขัมมบารมีวิริยบารมีขันธีบารมีจิโหตบารมีอจิญญะอิตะโกติสออนุโบจ่องมันตะโตปันตุกะบะลาญะจ่องภะอิปูหลองติมมาตออะเทยาสิติภิเวจิติวาภิโวนัตโตโกอะโซยะเปตอตะกะโรตะจาติยะมนาวนะอะลุกะปุญนาหิอะตวินโกดาริยโตสังยุญะเย ဝိခာယသံအလိုငါမံငါအဖျားအလုံးတော်အဂိတိရှင်အသက်ထံသို့ဥပါကမိကရောက်ခဲ့လေပြီထိုချင်းခါမှာတရားမင်းရဲ့ပန္ဓုကပလာမြတ်ကြောင့်ဖြာကပူလောင်တင်းပါတဲ့အခြင်းအရာကိုပေါ်ပြလေပြီထိုချင်းခါမှာတရားမင်းကြီးကစဉ်းစားတယ်ဘယ်လိုအကြောင်းကြောင့်ငါတရားနေထိုင်ရာဖြစ်တဲ့ဒီပန္ဓုကပလာမြတ်ကြောင့်ဖြာဒီပူလောင်တင်းပါတဲ့အခြင်းအရာဖြစ်ပေါ်လာရတယ်စဉ်းစားလိုက်တော့အဂိတိရှင်အသက်တွတ်တွေ့ โดยที่กรรมอกิฏิเสียติยะตบะขอได้จิ้นอุปฏิบัติเยสวนอาจจะมีปันตุกะบะลาญะจอกฌานจิตก็ปูหลองติ้นมาละเนี่ยตบอศีลาราဖြစ်ပြီးတော့ဒီနေရာမှာอกิฏิเสียติยะธรรมจิตเนี่ยปัตตะปิสกรังญาကศีลจิตเนกขมจิตเนวริยะจิตเน
ခန္တီပါရမီပြည့်စုံဆိုပြီးတော့ပါရမီ၄ခုကိုတိကျထုတ်ပြီးတော့ဂုဏ်တင်ထားပါတယ်။သီလပါရမီထိုးခြင်းကမှအာဂိတိရှင်တည်းရဲ့သီလကအလွန်ဖြူစင်နေတယ်။မေခမပါရမီကြည့်လိုက်မယ်ဆိုလို့ရှိရင်ဝရေရှင်းစေမှာကကျွယ်ဝနေတဲ့စည်းစိမ်ခံတာတွေကိုအတွေးလောက်တောင်မှငက်ကွက်မှုမရှိတဲ့တကားကြီးဖွင့်ပြီးတော့အကုန်စွန့်လွတ်ထမ်းနိုင်တဲ့သွားအပ်အဲဒီလိုဆွတ်လို့ပြီးတဲ့အချိန်ခါကျတော့မှရှင်ရတိယတိယံဘုရားကိုကုလာခဲ့တဲ့သွန်အားမကြည့်ရဘူးလားတခါကြီးတွေကြည့်ကြပါလေဒီနေ့တာကုန်းကတခါကြီးတွေတိမ်ရှိတဲ့စိတ်တွေဆွန့်ပြီးတော့ဘုန်းကြီးနဲ့တော်တဲ့လက်ခဲ့ပါဆိုရင်ဘယ်နဲ့လဲလိုက်နိုင်မှာမလားမလိုက်နိုင်ဘူးဒါပါဖြစ်လို့လေသွန့်အင်းရင်မတူဘူးသူ့ရဲ့နိခမပါရမီသွန်အားကတိတ်ပြီးတော့ကြည့်ကြနေတယ်ဝရိယဘယ်လောက်စိတ်တွေကိုဆွန့်လွတ်နိုင်တဲ့ဝရိယသွန်အားသာဘိညာဉ်ကိုရောက်အောင်ကြည်ညာကြောက်ပွားများအထောက်နိုင်တဲ့ဝရိယသံအားနမောတရာကိုဖြတ်ကျော်ပြီးကောင်းငင်ကြည့်ဖြင့်ကြံတန်းနိုင်တဲ့ဝရိယသံအားဒီသံအားတွေကလည်းမကြည့်ဘူးလားသိကြည့်နေတယ်တော့တယ်မှာကြည့်ဘယ်လိုနေသလဲသိရမို့ကြောင်းလေးတခုဖြောက်ပြီးတော့နေတယ်အစံငတ်မှုခွန်ပါနေတဲ့ဒီသဘောတရားတွေကိုသိခနိုင်တဲ့သံအားတွေမရှိဘူးလားကြည့်နေတယ်တော်ကြီးတောင်ကြီးထဲမှာအစာကြောင့်ဖြစ်ပေါ်လာတဲ့မုတ်တိတ်ဆံလာမှုဗိဒ္ဓံတွေကိုခန္ဓာကြီးရှိနေတဲ့ခန္ဓာပါရမီတော်တွေကိုလှမ်းပြီးကြည့်လိုက်မယ်ဆိုရင်လည်းအလွန်ကြီးညိုဖို့ကောင်းတယ်နော်အဲ့ဒီသီလပါရမီနိခမပါရမီဝရိယပါရမီခန္ဓာပါရမီခေါ်တဲ့ဒီပါရမီတော်များအပေါင်းရဲ့တကုတ်ကြည်သောအနုဘောကြောင့်ကြာမရဲ့ပန္ဓုကပလာမြတ်ကျော်ပြာကြီးကပူလောင်တင်းမာတဲ့အခြင်းအရာကိုဖော်ပြလာတဲ့အခါမြာမင်းကြီးကလည်းစဉ်းစားပြန်ပြီကောလူဖောမန္တနာသဝေတုကံမောကောလူဖောအဖယ်မည်သောပုဂ္ဂိုလ်တိကမင်္ဂတကြမင်းကိုဌာနတကြမင်းရှိသည့်အရာမှသဝေတုကံမောရွေးချယ်ခြင်းကအလိုရှိ၍နေပါသည်။မြာမင်းကြီးများဒီပန္ဓုကပလာမြတ်ကျောက်ပြပူလောင်တင်းပါတယ်ဆိုတာကမြာမင်းရှိသည့်မှရွေလျောဂန္ဓိကြီးဆိုလို့ရှိရင်ဒီလိုပူလောင်တင်းပါတဲ့သဘောရှိ။ဒါကြောင့်ငါကိုတကြညာတုကနေပြေပြောသွားအောင်ဘယ်ပုဂ္ဂိုလ်ကပူလောင်တင်းမအောင်ပြုလုပ်နေပါသလဲဒီသဘောလေးသူကနှံ့ရှင်းရှင်းကြည့်လိုက်တော့အာဂိတိရှင်တဲ့ကိုသွားတွေ့အာဂိတိရှင်တဲ့ကိုတွေ့တော့ဒီမတန်ဣတတာပတောသီလာနိရကတိဣတတာပတောဤအာဂိတိရှင်တဲ့ဒီဣမတံဘယ်အကျိုးဟာတသီလာနိသီလာတော်ကိုရကတိတိမ်တိမ်စောင့်ရှောက်ဖြစ်နေပါသနီဒီအာဂိတိရှင်တဲ့သီလာတွေဖြစ်ခြင်းနေတာဘာကိုဤဝေတောင့်တာဖြင့်ဖြစ်ခြင်းနေသလဲသက္ကတာအနုကောပတ္တိတိကုသဟုပညာသက္ကတာတရားမင်းရဲ့အဖြစ်ကိုဘာတရားမင်းရဲ့အစီအစဉ်ကိုပတ္တိတိနုခောတောင်းတာ၍ဒီနေ့လေသလောကုသဟုထို့သောမဟုတ်အင်းညာအထက်အခြားသောဘာသောစီတိသန္တာကိုပတ္တိတိနုခောတောင်းတာ၍နေလေသလောဘာမြတ်သူကရည်ဝဲတောင်းတာချက်ချက်ဒီလိုတော်တဲ့မှာလာပြီးတော့ဒီကျင့်တယ်လေးကိုဖြစ်ကျင်ကြရတာလေတရားမင်းစီတိကသူကလိုလန်းတောင်းတာနေတဲ့စိတ်ထားများရှိနေသလားသင်္သာနော်ဝိမာတိတ္တမိနန်းနန်းထောအာမိတိရှင်သကောဝိမာတိတ္တမိတိအောင်စုံစမ်းပြီတော့အာဘာယွေချက်နဲ့ဒီလိုတော်တယ်မှာကြင့်နေကြလဲသိအောင်ငါသာစုံစမ်းမှတော်မယ်ယင်းဤဒုက္ခနာသီဝိကံကပိသည်အယံဤအာမိတိရှင်အတ္တိကဒုက္ခနာဆင်းရဲညှို့ညင်ပင်မတတ်ဖြင့်သီဝိကံအတ္တရှင်ခြင်းကိုဝါအတ္တဝိမှုကိုကပိသည်ပြုခြင်းရနေပေ၏ယင်းအာမိတိရှင်တည်းရဲ့အတ္တဝိဝမ်းကြောင့်လုပ်ငန်းကြည့်လိုက်လေကြည့်လိုက်မယ်ဆိုရင်တော့အမတန်စင်းစင်းရဲရဲပင်ပင်ပန်းပန်းနဲ့ကျင့်နေတယ်ဘုဒ္ဓကသိဒ္ဓာနိကာရပန္နာနိခါတဲ့ဒီဘုဒ္ဓကသိဒ္ဓာနိယင်တွင်ဖြင့်ပြုတ်ထွန်း၍ထအကုန်သောကာရပန္နာနိကံမြင့်ရတို့ကိုခါတဲ့ဒီစား၍နေပေ၏သူစားတဲ့အစာအဟာရကိုကြည့်လိုက်မယ်ဆိုလို့ရှိရင်ယင်တွင်လေးနဲ့ပြုတ်ထားတဲ့ကံမြင့်ရကိုပဲစားနေတယ်ရည်နှင်းနဲ့ပြုတ်ထားတဲ့ကံမြင့်ရကိုစတင်တဲ့အဲ့ဒါမဖြစ်လေသစေတကတာပတ္တိတိအတ္တနာသိတာပတ္တာနိမေသတ္တတိနောစိဏတ္တတိသစေအငရွေသက္ကတာတရားမင်းစီစဉ်ကိုပတ္တိတိလိုလားတောင်းထားခဲ့ပြီဖြစ်အတ္တနာမိမိသည်သိတာပတ္တာနိရည်နှင်းဖြင့်ပြုတ်ထွန်း၍ထအပ်တဲ့ကံမြင့်ရတို့ကိုမေသံဃာအာတ္တတိပြုလူပဲလိမ့်မယ်နောစိအငရွေတရားမင်းစီတင်ကိုမလိုလားမတောင်းတာခဲ့သည်ဖြင့်အနတ္တတတိမပေးသူပဲလက်တာဒီအဂိတိရှင်တဲ့ကအကြွေတရားမင်းစီတင်ကိုသာလိုလားတောင်းတာခဲ့မယ်ဆိုလို့ရှိရင်တော့ရေနှင်းနဲ့ပြုတ်ပြောထားတဲ့ဒီကံမြင့်ရွယ်တွေကိုငါလူမှာပဲဒ
အကြမ်းင်းစစ်စင်ကမလွန်လောက်ခဲ့ဘူးဆိုရင်တော့သူလုံမမဟုတ်ဘူးသူကဒီလိုတွက်ကိန်းနဲ့သွားအဲ့ဒီလိုတွက်ကိန်းနဲ့အောက်ကြည့်ပြီးကျင်သိရဲ့ကျောင်းတကာဝကိုသွားပြီးတော့သူကအလွန်ကံပုံနာအတွင်းနဲ့သွားပြီးဆိုင်ဆန်းရပြီဆန်းရလိုက်တော့ဘာဖြစ်လဲပဝနာအဘဒံပဏအတေလင်္ဆာအလောနိကံမမဒွာရိထိတံဒိသဝသကတဟေနအာဂိရိပဝနာတော်မအဘဒံဆောင်ယူ၍လာအပ်သောအတေလင်္ဆာစီမပါတိလီဖြစ်သောအလောနိကံသံသမပါတိလီဖြစ်သောအတေလင်္ဆာစီမပါတိလီဖြစ်သောအလောနိကံသံသမပါတိလီဖြစ်သောပဏ္ဏကံပြင်ရွတ်ပြုတ်ကိုမမငါအလောင်းတော်အဂိတိရှေသိဤဗာရီသငန်းကြောင့်တကားဝါ၌ဖြစ်တန်ရည်ရည်ဝဲလာသောအတုကပုံနာကိုမကတာဟိနအိုနှင်တကားဝဝဩကိုပေါက်၍အတ္တတိန်ပိထုခဲ့လေပြီလမ်းပြီးကြည့်နော်အလုကံပုံနာဆက်ရောက်လာတာမြင်လိုက်တော့အမလီငါအရတော်လေးစွာဒီလိုတော်ကြီးတော်ကြီးတဲ့ဖာဒီလိုအလုကံပုဂ္ဂိုလ်တို့ရတာငါအတွက်အခွင့်ကောင်းကြီးပဲအမတန်ရခဲ့တဲ့အခွင့်အရေးကြီးပဲအဲဒီလိုရံခဲ့တဲ့အခွင့်အရေးကြီးပဲလို့စိတ်ထဲမှာနှလုံးပတ်ပြီးတော့ဘာဖြစ်လဲလာဘဝတ္တမိယောဟန်ယသကံပတ္တမိဥဒ္ဓမိမနောရထမတ္တကံပါပိတဝတ္တနံဓာတိတ္တမိတတ္တမိမိင္ကာအားလာဘဝတ္တအယတော်လေးစွာယောဟန်အကျင္ကာတိယသကံအလုကံပုဂ္ဂိုလ်ကပတ္တမိယင်းလေးတွင်မင်းရပေ၏ဣဇာယင်းလေးမိင္ကာဤမနောရထံစဉ္ကလုံးရဲ့အလုသနာကိုမတ္တကံအထောထိတ်တော်ပါပိတဝံရောက်စီ၍ဒါနံအလုဒါနကိုတတ်တာမိပြေသူရပေတော့မယ်သိချက်သိဝန္တာသွားမလင်ငါအရာတွဲလိုက်ဟာဒီနေ့ငါရဲ့စဉ္ကလုံးအလုသနာတွေကိုအထောထိတ်တော်ရောက်အောင်ငါအလုရှိတဲ့အလုဒါနကြီးတခုတော့ပြရတော့မယ်အဲ့ဒီလိုသိချက်ဖြစ်သွားဒေါချင်းကမှာအဂိလိရှင်တဲ့ကဘာလုပ်နေတယ်ဆိုတော့မိမိသဘောရအတွက်ကံမြွေ